2554ခုနှစ်ကောဇာတက္ကရေ1382ခုနှစ်နေုံလာပြီးကျော်တရက်ခရစ်နှစ်2010ပြည့်နှစ်မေလ28ရက်တောက်ကြနေမှာစကိုင်းတောင်ရုံမြတ်ဆက်ကြအကြောင်းတိုက်သူလာရောက်ပြီးတော့ကုသကောင်းမှုပြုကြတဲ့ကုသရှင်များကရွာတိကြီးရေတန်းရက်မှနေတန်းကြတဲ့ကျောင်းသားရဲ့ဇာယီဥတ္တတိကျောင်းသားဤကမာရီတော်ကျင်စေတမိကျောင်းတရားမှာတော်ညွတ်ဆန်းတဲ့မောင်နှမများဖြစ်ကြပါတယ်မိဘမေတ္တာမိသားစုများဖြစ်ကြပါတယ်အကြောင်းရင်းခန္ဓာကတော်ညွတ်ဆန်းမိမိရဲ့45နှစ်ပြည့်မွေးနေ့မင်္ဂလာမှာနေ့စဉ်ကုသိုလ်ကောင်းမှုပြုတယ်လို့ပဲမြားစက်ကြအကြောင်းတိုက်တန်ဃာတော်280ကျော်တို့ရဲ့ထံမောက်သို့လာရောက်ပြီးအာယုံခါမှာခောက်ဆွဲကြောဆွမ်းနေ့လယ်ခါမှာမုံမြတ်သောခဲဝဲဘောစဉ်ဆွမ်းများဆက်ကလှူဒန်းခြင်းဆိုတဲ့ကုသိုလ်ကောင်းမှုတန်ဃာတော်280ကျော်တို့ဟာတစ်ပါးတစ်ပါးအတွက်ဆက်ပြာမှုတထုပ်စီနဲ့ကျုပ်သားတပူးစီလှူဒန်းခြင်းနောက်ပြီးတော့လေသာသွားတိုက်စီတပူးစီလှူဒန်းခြင်းဆိုတဲ့ကုသိုလ်ကောင်းမှုတရားတော်ကိုပူဇော်သည့်အနေဖြင့်ဘုမမာတင်သင်္ကန်းတွင်ဆုံးတစုံဖြီးဖနက်မျက်နှာသုတ်ဘဝနဝကမ္မ2500ကျက်လှူဒန်းခြင်း2500ကျက်လှူဒန်းခြင်းရသကြကြောင်းတိုက်တန်ဃာတော်ရှင်မြတ်များလိုအပ်နေတဲ့အလင်းရောင်အတွက်လိုအပ်နေတဲ့မိဇက်ကပိယံအတွက်အလင်းရောင်အလှူဖြစ်တဲ့နဝကမ္မကျက်သိန်း20လှူဒန်းခြင်းကိုမြင့်သောမကြည်ကျူနိုင်မိသားစုက1000ကျက်ကိုတန်းစင်ဦးမခင်ချူမှာမိသားစုက1000ကျက်ကြောက်တလုံးရွာဓမ္မမိတ်ဆွေများက12000ကျက်အပြင်စုပေါင်းပြီးတော့ကုသိုလ်ကောင်းမှုပြုလုပ်ကြတယ်အဲ့တော့ဒီနေ့ဟာဘုန်းကြီးတို့ကြောင်းတိုက်လေးပဲ18နှစ်စာတင်တိုက်တည်ထောင်ခဲ့တာစာတင်တိုက်ဖြစ်တည်ထောင်ခဲ့တဲ့ကြောင်းတိုက်နဲ့လည်းပဲ18နှစ်ပြည့်တဲ့နေ့ပေါ့ထူးထူးခြားခြားပွဲမကျင်းပါဘူးနဲ့ဒီနေ့ဟာဘုန်းကြီးတို့ကြောင်းနေ18နှစ်ပြည့်သွားပြီစာတင်တိုက်ထောင်တဲ့နေ့အဲ့တော့မိမိရဲ့မွေးနေ့ဒီမွေးနေ့တွေမှာလာရောက်ပြီးတော့နှစ်ဆင်လို့ပဲကုသိုလ်ကောင်းမှုပြုကြတယ်မိဘမေတ္တာမိသားစုကိုဘုန်းကြီးကအနုမောဒနာတရားဖြစ်နေပါဟောကြားပေးမလဲဆိုတော့နတ်တို့ပြောတော်သူတော်ကောင်းလက္ခဏာဆိုတဲ့ကောင်းစီနဲ့ဟောပေးမယ်။အဲ့တော့ဒီတရားနာမည်ဟာသူတစ်ဖြင့်တာဝရိနာနတ်တွေကသူတော်ကောင်းလို့သတ်မှတ်တဲ့အင်္ဂါ9ချက်။နောက်တစ်ခါဒီဟာကိုပဲမြတ်စွာဘုရားကတရားမင်းဖြစ်ကြောင်းကျင့်စဉ်9ပါးလို့ဒီလိုလည်းပဲကောင်းစီတက်ပြီးတော့မြတ်စွာဘုရားကဒီလိုလည်းပဲဟောကြားခဲ့တယ်။ဒါကြောင့်မို့တရားမင်းဖြစ်ခြင်းစဉ်9ကြောင်းဘုန်းကြီးတို့တရားမင်းဖြစ်ဖို့ရာအတွက်ကျင့်စဉ်9ချက်ဒီလိုလည်းပဲသတ်မှတ်လို့ရတယ်။တာဝရိနာနတ်တရားသူတော်ကောင်းလို့သတ်မှတ်တဲ့သူတော်ကောင်းလက္ခဏာ9ပါးနောက်တစ်ခါမြတ်စွာဘုရားကိုယ်တော်တိုင်ကပြန်လည်ပြီးတော့ဟောကြားတဲ့အတွက်ဘုရားရှင်သတ်မှတ်တဲ့သူတော်ကောင်းလက္ခဏာလို့ဒီလိုလည်းပဲ3မျိုးနာမည်ရတဲ့တရားပေါ့။တရားနာမည်ကတော့နတ်တို့ပြောသောသူတော်ကောင်းလက္ခဏာသို့တော်မြတ်စွာဘုရားကကိုယ်တော်တိုင်ပြန်လည်ပြီးတော့ဟောကြားတဲ့အတွက်ဘုရားရှင်သိမှတ်ပြုတဲ့သူတော်ကောင်းလက္ခဏာလို့ဒီလိုဒိဋ္ဌိတွေရောက်သွားပါတယ်။အဲ့တော့ရှင်ဥစွာသူတော်ကောင်းရဲ့ဒိဋ္ဌိတွေကိုဘုန်းကြီးက3နည်းလောက်ပြောပြပေးတယ်။အဲ့တော့လောကမှာသူတော်ကောင်းဆိုတဲ့စကားဟာဗမာဝဟာရဖြစ်တဲ့လူတိုင်းပြောနေကြတယ်။သူတော်ကောင်းဆိုတာဘယ်လိုသဘောရှိသလဲအချင်းချုပ်လေးပြောပါဆိုရင်ဘုန်းကြီးတို့ပါဠိလိုတပ္ပုရိသတန္တပုရိသနှစ်ပုဒ်ကိုသမတ်ဆက်ပြီးတော့တပ္ပုရိသဆိုတဲ့ပုဒ်ဖြစ်လာခဲ့တယ်။မြန်မာဒိဋ္ဌိဖွင့်ဆိုတမ်းမှာဆိုလို့ရှိရင်တော့ငြိမ်းချမ်းတဲ့ပုဂ္ဂိုလ်တဲ့သူတော်ကောင်းဆိုတာငြိမ်းချမ်းနေတယ်လောဘဒေါသအစွန်းမထွက်ဘူးပူလောင်မှုမရှိဘူးကြည်လိုက်လို့ရှိရင်ပူလောင်မှုတွေကိုပယ်ဖြတ်ဖို့ကြိုးစားနေတယ်ကိုယ်တိုင်ငြိမ်းချမ်းတယ်လို့သူများကိုလည်းပဲငြိမ်းချမ်းမှုပေးစွမ်းနိုင်တဲ့ပုဂ္ဂိုလ်တဲ့မိမိရတပည့်ဖြစ်နေရင်လည်းကိုယ်ဆရာသမားကိုငြိမ်းချမ်းမှုပေးနိုင်တယ်မိမိကဆရာသမားရှင်နဲ့တပည့်တွေကိုပညာတုတ်တဲ့အောင်စိတ်တည်းမြင်အောင်ငြိမ်းချမ်းမှုအေးအောင်ပေးနိုင်တယ်။အဲ့တော့ကိုယ်တိုင်ငြိမ်းချမ်းတယ်လို့သူများကလည်းငြိမ်းချမ်းမှုပေးစွမ်းနိုင်တယ်။မိမိကသာသမီဖြစ်ရင်မိမိရဲ့မိဘတွေဆွေမျိုးတွေကိုငြိမ်းချမ်းမှုပေးစွမ်းနိုင်တယ်။မိဘဖြစ်ရင်လည်းသာသမီတွေပေါ်မှာပညာတရားမေတ္တာတရားဒါတွေကိုပေးပြီးတော့ငြိမ်းပေးမှုပေးနိုင်တယ်။မောင်နှမချင်းချင်းပေါ်မှာငြိမ်းအေးမှုပေးနိုင်တယ်။ဒါကိုသူတော်ကောင်းလို့ခေါ်ရတယ်။ဒီလိုမှမဟုတ်ပဲနဲ့ကိုယ့်ကိုယ်ကြောင်းပြုပြီးတော့အလုံးပူလောင်နေကြတယ်စိတ်ဆင်းရဲနေကြတယ်မောင်နှမချင်းချင်းမိသားစုချင်းချင်းပူလောင်မှုရှိနေတယ်ဆိုရင်ဒါသူတော်ကောင်းကိုပြောလို့သူတော်ကောင်းလက္ခဏာပြက်နေတယ်လို့သုံးသပ်လို့ရတယ်ပေါ့ဒါကြောင့်မို့ကြောင်းတစ်ကြောင်းဖြစ်ဖြစ်
အိမ်တဲ့အိမ်ပဲဖြစ်ဖြစ်ဌာနတစ်ခုပဲဖြစ်ဖြစ်နိုင်ငံတစ်ခုပဲဖြစ်ဖြစ်မြင်းကျန်းတဲ့သူတော်ကောင်းတွေနေလို့ရှိရင်ဒီနေရာလေးဝင်သွားလိုက်ရရင်အိမ်ကျန်းတဲ့ရတာလေးခံစားရတတ်တယ်။နောက်ဘုန်းကြီးတို့မြန်မာပြည်တံကသူတော်ကောင်းကိုဘယ်လိုဖွင့်ဆိုတယ်လဲဆိုတော့ယောသားချောင်းမှတ်ပြီးတော့သောတော်ပြောတယ်လို့ကောင်းတဲ့အမှုကိုကြိုးစားအားထုတ်တဲ့ပုဂ္ဂိုလ်တဲ့ယောသားချောင
Kau ni mudi gule becuza biro lode, tahu tu lo kau mau kuat. Poyo ni mari jaro, dekat ini anak panane, biar jaro. Ha, kedua lo tu lo kau ni be. Sila ni tahu saya ni aku iili ni dah, iili ni yang ni tu lo kau mau pilih deh bah. Mibati mau tadami di bawah, cebi mau apa deh? Tadami je, tadami je mau mibari bawah, cebi mau apa deh? Tapi je yang saya tamari bawah. Dawang cibion lebih ada. Saya tanya, tapi dia bawa dawang cibion semua yang itu dawang lebih ada. Dami juga turun kau korang. Tajam. Jodoh cuma yang lain itu turun kau sen melayu dewa. Tada minyak buku bersih dia. Surat dia melayu dah bersih dia. Ada jodoh cuma biro kau ni lebih buat lama turun kau ni. Tapi itu ni mah bidang apa surat turun kau ni tiba. Sabit ni mata ya jin mesi bi men, nampin ya jin tercua, pelu biosu jeda jalan tu, tu lawan tipe tu. Tu do di pisi, berdo di pisi, tu mian do lau kuat di sampai sini, kong jalan buku buku tu lawan ni. Ada pun, mida tu tu mah, alu, kuya ni de, kuya ni mangere, kong lau kuat di siya ni biro, kong sang biro ane nakane, kong sang biro japa ni kuen ye gu, shoyu de, lengan polu de, tu lugu ane nakane biro pobi de. Sampai ada ni kujen di lalai tadi kau ni, elu bo, mian, mungkin mata jadi, mita jadi, dolau kuat di sini, kau jarau tu do kau lu di lupa suja. Poinu di sana dah di masa solusi ni lepas, pengunjung kau nao, kuat di sini ni biro lumen ukolu de, penyapa bojo sana sikan bosi de, tamu le deu, cahdu di lakukan di kau ang kuat di sini sampai ada ni, cahdu di dolau kuat kau jarau tu. Tadu dogang siapa yang mari tu yang tebi di kau lau, to lau, kuat siapa kau jaya. Kuat mana kau mana tebi di doang penlu, berpencaya. Ado, tercuba tu do mak ku kau ni sura ado dah tebi bersih de, emadan sejatinya ne bukuri ya pun sujud tu tunggal lu jawa. Tadu orang cahdu di to lau, kuat di kau jaya, tu dogang. Tadu dogang ne sedek sejalung lipo. Tadu kule betiaga netu biodo tu dogang lekna suro. Di dia awam ya sahaja, pasti luho jaga dulu, tali tibul dulu lepo. Kalau bapa biasa korang niaga, wira liji ma, kuda kara dala sura, sura moncian terhadar, jauh madrin daunnya ache. Hari ini bapa biasa korang niaga, tak kapinya tukang jigo lepo, hotar. Tiro sejaman esade jauh yari hotar. Wira liji ma ni le mahali sura lecui. Menariaga, nyasapia ya taka penya tu dah inaiu biro. Nyasapia garo, tajam ini sisi ni cijere jauh halai dah. Ero nyasapia tajam ini bu korang cegah mienbu dala, mienbu benya cene dala. Nyasapia gar tajam ini bu cegah korang ti dala, mati benya cene dala lalu tamuli tuetohre. Pasilu leto nyasapia tajam ini jauh ni halai dah. Nyasapia tajam ini sisi ni cijere bu mu halai dah. Tegak ni lu hara lah, mesti berhoh ni dalam. Nyesal dia terjah ni mu mien bu dalam, mien bu lalu tu sejeh ma, dua hari lalu nyesal dia terindah ni jamu dua biro. Syukur eh, tenil ya pada kedua ni ama cai ni biro nyesal dia u mesiau de. Ada mali le tu dia, belum mesiau ni le tu de. Nyesal dia de. Nyesal dia terjah ni mu mien bu dalam nyesal dia tu de. Mahali de, ngapia de jamin gu mienbu de, nyesal dia gak jam silai de. Kalau mahali ya bab jam silai de, bab jam shau le de, nyesal dia de. Nyesal dia mienbu de jamin ha, adu yang de jamin ni cendili melapia de jamin sura mienbu ti kaya mana, tui bu ti kaya mana. Tapi nyesal dia tui bu de sura de jamin ha, adu yang de jamin ni cendili melapia lu merai de dua. Nyesal dia gak perlu menjalai de, mahali de. Nabiya tajamin gulai bertiri. Tajamin cium cium cincin tiari gulai ber. Nabiya tiri tu bisa tu apa puni hujamai. Puni desen jangan le hujamai. Nadu biodo tu lewang lekana sura tiari. Nyesal dia tak mahali jangan le hujalai.
Lajang di dia, terjamin siang, jenai jenai kuna pa, dilu poin le yare. Tahu rena nanti, sampai dulu bang lakna, dilu poin le yare. Nyesa biaga dilu biaja layde dua, terjamin sampai dulu bang lakna, dilu lebe dulu le siye bo. Ada nyesa biaga mahali bo, adilu dulu bang lakna kuna cie, kopi layde. Ada kalau halai le dulu, mada beri beranjang do, tulis dia besai na. Tanah negeri Lampatan, bedunia bahaya ini. Mereka ini yaudah tiang orang di bawah dan wira taurina ahu dapuri do ini. Sandung si kamu kan juzi mana yang ludaan yau lada dawa dia uce bedo. Tanah dan toyo maga kamu lada jen. Lokatin botol ludo luangku. Dewa taurina wadai sanzan nyaru di. Daburi doa ini cuma buat orang dah kong dia long leh awen duduk jenuh ye, wujud segan macam, aku dah dah otot otot pun jauh ye, mesti cuma jadi goi. Kalau dia engkau pun cene bidu le pukul, tawrin ane dia, duduk bang ne, toyo nama kau ne, ini macam kong ne pukul, long leh awen duduk jen, banyak punya nego banyak mau cuma long lori tu dilu he, tambah jawab he. Kalau orang ini nak nanti tempat itu orang lakukan, jadi apa ni? Jangan le, jangan ni guna jangan ni lepuku. Tidak apa ni jangan ni bido yang kurang lepas jangan le, bawa jangan le lepas jangan mubezuan lain. Kalau dia lakukan apa ni cakap balas tu, nampak juga. Mada beri barang, bimbang apa, ye dah liye, leza temu jitu lojui cakap dor. Nampak dia engkau. Mibah na bahu, lele zaza juzu lojui dah, dah tu orang yang lakukan apa? Kalau boleh tu senjata aja lalu si, lupa wal, siapa jare? Tiada juga si, ni ni jare. Adi ni ni teh dalau jala jare, adi si pun jare, tulam nyok pun jare. Padu jeju lepian senjata si, jen sedo, ni mega tu dulu. Mibah na bah, tang siok telu, tiba ti si ni gu jau jara. Kalau saya usah jenuh senegoji, miba na bawa si deh. Kalau miba na bawa sahun ni jilang lupa, setia naung thara. Nampi lo miba ni teradian neni, teradian itu lau. Kujen di lama si deh miba, kujen di lama si lau si yang pobi lo mien lau, tamu lupa dari jenuh sedari deh. Nampi lo nama itu ni deh miba, sunjai bilang luaran jen lau. Penyariya ane ni deh miba, penyari di lau. Tiap buiri pun pi, tiap buiri kotoa, sabiri pergi, sabiri pergi. Adi binya dolau, binya cibi lah, binya dia ni deh mibari, bobi lo mienlah, lobi lah, mibar jitu sedar eh. Aratu lo kau ni lekna deh. Buda bawa we mepsi, acha bawa we mepsi. Mibar nebaya jitu tu di biro, di deh dah sedar tu yang di bokuha, acha bawa we mepsi le, nyian ni deh boku. Nabiro, cahaya bokuriya tu bumi ini yang lucu ni, aja biro dolai dah, so biro kuduri cie tuan ni ada bokuma sejajar dah, ero cahaya bokule ni yang mubezuan ini bokule. Tiloma mukene, miba daga nama thamu miba sejajar orang lude, bini ya tu jisine mubezu nain thamu, kuat sejajar thamu ro besan naya mabo. Tejo jaro miba daga nama thamu miba sejajar orang lude, binya da sejina mubezu abu. Danu sesiapa orang lude tu, tu orang nak kena kian tu ada barai. Tadi orang miba nak bawa tu tu lude dah. Tiada orang ni lebe, tu tu lude ke. Jemim kita lebe, sebanyak ni rezeki biro miba tu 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 lude ke. Miao kita le lude ke dulu. Lude kita lebe tu mana dama jadi mana miba tu tu lude ke. Tiada kita lebe, tahu ni mana miba. Abisnya mati ya ho biro miba itu terah di la saga punya loki ni ya loko teraja. Beli macam ni kan, lokan ah. Nampak muka mau biu, mesti apa kan? Mungkin tu, jadi sekali. Kami lawi le, jadi sekali le. Tadi miba jadi sedah, payah lawan yang lain. Mesti apa kan? Kurang yang lain. Jangan dia macam ni le, miba usung kan jual. Mesti apa kan? Taruh kau biro, bawa jengah ke ye le. Mesti apa kan? Taruh kau ke le, taruh kasi le. Tadi miba nak bawa lawan jual dah. Turun bawa nak kena kurang le le. Kuduri ya lu, ye ye lu. Biba aku apa biasa cina sesiade, biba dia ya juga cina sesi, mesti usun tu orang kopi lo pita. Di lemah aku benda ni oleh jadi ni cuit beli ni tu, tipu gua tu orang apa pita ni tu, deh. Kali ye cekli gua lebe alu, punya thambo kejali sida deh, alu lay solai. Biba neba,
အရေးထားလေးစားလုပ်ကြွေးပါမိဘနှစ်ပါးအရေးထားလေးစားလုပ်ကြွေးပါကိုယ့်ရဲ့ဘဝကိုစစ်စစ်ကြည့်လိုက်ကိုယ့်ရဲ့ဘဝမှာမိဘဘဝမှာစိတ်ချမ်းသာအောင်လုပ်ပေးတယ်ရလုံမှုအတွက်အမွေရလုံမှုအတွက်မဟုတ်ဘဲနဲ့တသက်ပေးဆက်ခြင်းလို့ကျေးဇူးတွေဆက်ခြင်းလို့လုပ်ပေးတယ်။သီလသမားတွေပညာတွေမြင့်အောင်လုပ်ပေးတယ်။ဒါနတွေပြုဖြစ်အောင်စီမံပေးတယ်။နောက်ပြီးတော့ကုသိုလ်တွေရအောင်အလူတန်းတွေစီစဉ်ပေးတယ်။ကထိန်သင်္ကန်းတွေစီစဉ်ပေးတယ်။ပညာတွေတူအောင်တရားတက္ကူလေးတွေနားထိုင်ပေးတယ်။အဲ့ဒါအကောင်းဆုံးကျေးဇူးဆက်တာ။အဲ့တော့ခေါင်းကြီးတို့ဖရာလက်ထက်ကဖြစ်ပျက်ခဲ့တာတွေလို့ရှေးခေတ်ကဖရာလောင်းဘောကဖြစ်ပျက်ခဲ့တာတွေတော့မပြောတော့ဘုန်းကြီးပြောချင်တာကလွန်ခဲ့တဲ့နှစ်ပေါင်း130ကျော်တုန်းကဖြစ်ပျက်ခဲ့တဲ့ဇလံလေးတစ်ခုအားလုံးပြောပြခြင်းနဲ့ပေါ့ဘုန်းကြီးတို့လွန်ခဲ့တဲ့နှစ်ပေါင်း130ကျော်လောက်ကမင်းတို့မင်းကြီးမင်းအိရှိမင်းသားဘဝတွေကခါစားလာခဲ့တယ်ရှင်ပြန်ဘဝမှာလည်းပဲခါစားဒီဘုံမင်းလက်ထက်မှာလည်းပဲခါစားခဲ့တယ်နိုင်ငံသားဝန်တော်မင်းကြီးတန်တမန်ကြီးခဲ့ခြင်းနဲ့ဥရောပနိုင်ငံတွေထိသွားခဲ့တဲ့ဦးချိန်ဆိုတာပညာရှိအမတ်ကြီးတယောက်ရှိခဲ့တယ်။သူကဘုန်းကြီးတို့အခြားရွာသားမဟုတ်ခရောင်ကြီးသား။ဘုန်းကြီးတို့ရွှေဘဝနေပြီးတော့ခင်ဦးသွားတဲ့အခါမှာရောင်းဝံဘေးကနေသွားလို့ရှိရင်အဲ့ဒီခရောင်ကြီးရွာကိုကျော်သွားတယ်။အဲ့ဒီခရောင်ကြီးရွာသားပါ။အဲ့တော့ခရောင်ကြီးရွာသားဦးချိန်ဟာသူ့ရဲ့ဘဝကိုကြည့်လိုက်လို့ရှိရင်ပထမအမှုတော်စတင်တာကနေမျိုးဇေယသူဆိုတဲ့ဘွဲနဲ့မင်းတို့မင်းကြီးကချီးမြောက်တဲ့လက်ဖက်ရည်တော်အရာလက်ဖက်ရည်တွေပြင်ဆင်ပေးရတဲ့သဘောပေါ့။နောက်တကနေမျိုးမင်းလာသူနေမျိုးမင်းလာဇေယသူဆိုတဲ့ဘွယ်တိတ်ကိုလည်းပဲမင်းတို့မိရဲ့ထက်ချင်းမြောက်အဲ့တော့အာနာတော်စည်ရည်လွတ်တော်စည်ရည်ကြီးဖြစ်သွားပြန်ရာထူးလေးတွေတက်တက်လာတယ်။နောက်တက1233ခုနှစ်လောက်မင်းတို့မိကြီးကနေပြီးတော့အင်္ဂလန်နိုင်ငံကိုကင်းဝင်မင်းကြီးကိုတန်တမန်ကြီးခဲ့ဖြစ်နေလွတ်လိုက်တယ်။အဲ့တော့တန်တမန်ကြီးခဲ့ဖြစ်နေလွတ်လိုက်တဲ့အခါကျတော့ဘုန်းကြီးတို့လွတ်တော်စီရင်ကြီးဦးချိန်ဟာတန်ငယ်ရာရှိဖြစ်နေကင်းဝင်မင်းကြီးနဲ့အင်္ဂလန်နိုင်ငံကိုလိုက်ပါခွင့်ရခဲ့တယ်တဲ့အဲ့တော့ဒီခေတ်မှာအင်္ဂလန်နိုင်ငံသွားဖို့ဘလောက်ခက်ခဲတယ်လေအဲ့ဒီခေတ်ဆိုရင်ပို့ပြီးတော့ခက်ခဲတယ်ဒါတောင်မှဦးချိန်ဟာကုသိုလ်တရားတွေရပြည့်စုံနေတော့အင်္ဂလန်နိုင်ငံကိုမင်းတို့မင်းကြီးရယုံကြည်စိတ်ချစွာနဲ့တန်ငယ်ရာထူးဖြစ်နေလိုက်သွားခဲ့ရပါတယ်အဲ့တော့1235ခုနှစ်နှစ်နှစ်လောက်ကြာတဲ့အခါကျတခါပြင်သစ်ဥရောပနိုင်ငံကိုကင်းဝင်မင်းကြီးကတန်တမန်ကြီးခဲ့ခြင်းနဲ့သွားတယ်လွတ်တော်စီရင်ကြီးဦးချိန်ဟာလိုက်သွားတယ်အဲ့တော့လွတ်တော်စီရင်ကြီးဦးချိန်လိုက်သွားတဲ့အခါဒီတခါတော့တန်တမန်အလက်ဖြစ်နေလိုက်သွားခွင့်ရခဲ့တယ်။နောက်တကပြင်သစ်နိုင်ငံက1235ခုနှစ်ပြန်လာတဲ့အခါကျတော့မင်းတို့မင်းကြီးကသူ့ကိုဘွဲတတူပေးလိုက်တယ်။မင်းကြီးသီရိမဟာဇေယသူဆိုတဲ့ဘွဲတစ်သိန်းနဲ့နိုင်ငံသားဝန်တော်မင်းဖြစ်နေယာရုခန့်လိုက်တယ်။နောက်ပြီးတော့မြောင်လာမြို့ကိုလည်းပဲအဲ့ဒီဦးချိန်စားဖို့အတွက်မြောင်လာမြို့ကိုလည်းပေးသနာလိုက်တယ်တဲ့။အဲ့တော့ယာရုတွေကလည်းပဲတက်သွားမြူသားကြီးလည်းပဲဖြစ်သွားတဲပြီးတော့ဘဝမှာအေးချမ်းခဲ့တယ်ပေါ့နောက်တကဘုန်းကြီးတို့အိန္ဒိယနိုင်ငံကို1236ခုနှစ်ဗုဒ္ဓဂယာဗောဓိညောင်ပင်တွေဖျားဖို့သွားဖို့လှူဒန်းဖို့နိုင်ငံရေးစကားပြောဖို့ဦးချိန်ကိုအိန္ဒိယနိုင်ငံအာရှကိုလွှတ်လိုက်ပြန်အဲ့ဒီခါကျတော့တန်တမန်ကြီးခဲ့ဖြစ်နေလွှတ်လိုက်တယ်တဲ့နောက်ပြီးတော့မဟာမင်းလာဇေယသူဆိုတဲ့အင်မတန်မြင့်တဲ့ဘွဲတစ်ခုကိုလည်းထက်ပြီးတော့ချီးမြှောက်လိုက်တယ်အဲ့တော့အိန္ဒိယနိုင်ငံရောက်သွားတယ်။နောက်တက1240ခုနှစ်တေဘောမင်းပါတော်မူဖို့ခုနှစ်နှစ်လောက်အလိုကြတော့အဲ့ဒီဦးချိန်ကိုဘုန်းကြီးတို့မင်းတို့မင်းကြီးကအီတလီနိုင်ငံ၊စပိန်နိုင်ငံ၊ပေါ်တူဂီနိုင်ငံ၊ဥရောပနိုင်ငံတွေကိုတန်တမန်ကြီးခဲ့ခြင်းနဲ့ခံလိုက်ပြန်ရောလွှတ်လိုက်ပြန်ရောအဲ့တော့မင်းတို့မင်းကြီးချီးမြှောက်ခဲ့တဲ့ဘွဲတွေသူတစိမ့်တွေအများကြီးရတယ်လို့ပဲအဲ့ဒီနိုင်ငံသားမင်းတွေဖြစ်တဲ့ပြင်သစ်တို့အီတလီတို့ပေါ်တူဂီတို့စပိန်တို့အဲ့ဒီဘရင်တွေကလည်းပဲဥချိန်ကိုဘွဲတစိမ့်တွေချီးမြှင့်နေတဲ့သူတစိမ့်တွေတော်တော်ကိုချီးမြှင့်ခဲ့တယ်။အဲ့တော့နိုင်ငံသားကဘွဲတွေရောမြန်မာပြည်ရဲ့ဘွဲတွေရောယာဒူတွေရောဥချိန်ရဲ့ဘွားသိပ်ပြီးတော့အချိန်ပြေခဲ့ပါတယ်။အဲ့တော့အချုံနောင်လည်းမခံရဘူးတန်တမန်ကြီးခဲ့ဖြစ်နိုင်ငံသားဝန်တော်မင်းကြီးလည်းပဲဖြစ်သွားခဲ့တယ်။ဒါရင်မဲလားဆိုတော့မဟုတ်သေးဘူးဥချိန်ကပညာရှင်လည်းပဲဖြစ်တယ်ဦးချိန်ပညာရေးဘလောက်ဝါသနာပါတယ်လဲဆိုတော့ဦးချိန်ကမင်းတို့မင်းကြီးတန်းခါစားသွားတဲ့အချိန်အိတ်နေတဲ့အချိန်အဲ့ဒီအချိန်မှတပါမျက်နှာနဲ့စားနဲ့ပြက်တယ်လို့ဘူးမရှိဘူးလေအိမ်ရောက်ရင်စားဖတ်တော်တာပဲတဲ့အဲ့ဒါဦးချိန်ရဲ့ထူးခြားချက်ပဲအဲ့တော့ဘာဖြစ်သွားတယ်လဲဆိုတော့ဘုန်းကြီးတို့ဦးချိန်က1242ခုနှစ်လောက်မင်းတို့မင်းကြီးက
စိတ်ဓာတ်ကြိုသူဥဝေးရေးသွားတယ်ကဝိလက္ခဏတပ်ပုံကျမ်းနေရမသိတဲ့ခေယခက်စစ်တွေကိုမင်းများနဲ့ကမှဥချင်းရကျမ်းကန်ထောက်ထားနေတဲ့ဖြေဆိုလိုက်တယ်ကဝိလက္ခဏဒီပဏိကျမ်းဆိုတာဘုန်းကြီးတို့ယခုချိန်ဒီမြန်မာပညာရှင်တွေလက်ဆွဲဖြစ်နေရှိနေကြတာအဲ့ဒါဥချိန်ပြုစုသွားတဲ့ကျမ်းဘာလို့ပြုစုနိုင်တယ်လဲမင်းတို့မင်းကြီးခါစားတဲ့ချိန်အဲ့ဒီတဲ့ချိန်မှတပါးမျက်နှာနဲ့စာန
ပြီးတော့ခမင်းစားနေတဲ့အချိန်လက်ဖက်ရည်တောက်တဲ့အချိန်မှာလည်းပဲစည်ရည်တွေငှားပြီးတော့ဘသူကဘယ်စားဟုတ်ဘူးပါဘသူကဘယ်စားလေးတွေဖတ်ပြပါဆိုပြီးခမင်းစားရင်လက်ဖက်ရည်တောက်ရင်းနဲ့နားထောင်နေတဲ့ဒါကြောင့်မို့ကျမ်းပြူပညာရှင်ကြီးဖြစ်သွားခဲ့တာသိအားကြတဲ့အကောင်းတာပဲအဲ့တော့ပညာမြင်လို့လိုက်တဲ့အတွက်ပညာရှင်မကြီးဖြစ်တယ်လို့သူ့ဘဝမှာသူတော်ကောင်းဖြစ်နေဘဝမှာချမ်းချမ်းသာသာနေခဲ့ရတာအဲ့တော့သင်စားကြည့်နော်ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်မှာအကျိုးတရားဆိုတာအကြောင်းနဲ့ကင်းပြီးတော့မဖြစ်ဘူးတဲ့ဒီလိုဖြစ်လာတာအုံဖွားဆိုပြီးအလကားနေရင်ဖြစ်တာမဟုတ်ဘူးဘုန်းကြီးတို့ကျုပ်ကမှလည်းပဲကြီးပွားတိုးနေနေတဲ့ပုံကိုယ်တွေအလကားအိတ်နေရင်ဖြစ်တာမဟုတ်အပြင်းထုနေရင်ဖြစ်တာမဟုတ်ကြိုးစားလို့ဖြစ်ခဲ့ကြတာကြိုးစားတဲ့နေရာမှလည်းပဲစိတ်ထားနှလုံးသားစေတနာကောင်းလေးတွေနဲ့ကြိုးစားခဲ့တာဖြစ်မှာပေါ့စေတနာဆိုးတွေနဲ့ကိုယ့်အတွက်ပဲကြိုးစားရင်လည်းဒီပုံကရေရှည်မခံပါဘူးကြားတော့သူ့ရဲ့တရင်ဟာပုံစော်နံသွားတတ်ပါတယ်တမိုင်းမှာမကောင်းတာတွေဖြစ်သွားတတ်ပါတယ်အဲ့တော့သူ့ရဲ့အကျိုးတရားဆိုတာအကြောင်းတရားနဲ့မကင်းဘူးမြတ်စွာဘုရားကဟောကြားခဲ့တော့သူ့ရဲ့အကြောင်းကိုခွင့်တို့သုံးသက်ကြည့်တော့သူဘာကုသိုလ်တွေလုပ်ခဲ့တယ်လဲဒါလေးစိတ်ဝင်စားစရာသွားတွေ့ရတယ်အဲ့တော့သူ့ရဲ့ကုသိုလ်ဟာရှားမုံငွေမကုန်တဲ့ကုသိုလ်သူလုပ်တာပဲဘာလဲဆိုတော့သူ့အိမ်ကနေပြီးတော့တဲ့မင်းတို့မင်းကြီးထံကိုခါးစားသွားတဲ့အခါမှာလမ်းခုလက်မှာသူ့ရဲ့မိဘအိမ်ရှိတယ်ဖခင်ကတော့ရှိဖို့မပေါတော့ပါဘူးမိခင်လေးတယ်အဲ့တော့မင်းတို့မင်းကြီးတန်သွားတယ်အသွားမှာတစ်ခေါက်သူ့ရဲ့မိခင်ကိုဝင်ပြီးတော့ရှစ်ခိုးတယ်ပူဇော်တယ်တခါနန်းတရပြန်လာတဲ့အခါသူ့အိမ်မရောက်ခင်မိခင်ကိုအိမ်ကိုဝင်ပြီးတော့ရှစ်ခိုးတယ်ပူဇော်တယ်တဲ့ငွေဘယ်လောက်ပုံတယ်လဲဘာမှမပုံဘူးနော်အဲ့ဒါနေ့စဉ်တရက်ကိုတစ်ခေါက်သွားရင်နှစ်ကြိမ်ရှစ်ခိုးပူဇော်ပြီးသားဖြစ်တယ်နှစ်ရက်သွားရင်နှစ်ခေါက်သွားရင်တရက်ကိုနှစ်ခေါက်သွားရင်လေးကြိမ်ပူဇော်ပြီးသားဖြစ်တယ်သုံးခေါက်သွားရင်အသွားသုံးကြိမ်အပြန်သုံးကြိမ်ရှိခိုးပူဇော်ပြီးသားဖြစ်တယ်အဲ့တော့သူ့ရဲ့နှလုံးသားထဲမှာကုသိုလ်တွေမိဘယေရှုသိပြီးတော့မိဘကိုရှိခိုးတယ်ပူဇော်တယ်ယေရှုဆက်တယ်အဲ့ဒီကုသိုလ်တွေကသူ့ရဲ့နှလုံးသားထဲမှာဖြစ်နေခဲ့ပါတယ်ဒါလေးတွေကဘုန်းကြီးတို့စဉ်းစားကြရအောင်လေနော်ဘုန်းကြီးတို့ဥချိန်ကြောင်းဖိုင်တော့ဟာဥချိန်ကံကောင်းလိုက်တာကံကောင်းအောင်ဘသူကလုပ်တယ်လေဒါလေးတွေကိုကစဉ်းစားသင့်တယ်ငါ့ဘမိဘကိုဘယ်လောက်ပြည့်စုံလုံခြုံခဲ့တယ်လေဒါလေးတွေပဲသုံးသပ်သင့်တယ်မလုံခြုံလို့နဲ့မိဘစိတ်ဆင်းရဲအောင်ပညာမကြိုးစားလို့မိဘစိတ်ဆင်းရဲတာတမျိုးစကားနာမထောင်လို့မိဘစိတ်ဆင်းရဲတာတမျိုးဒါမျိုးတွေလုပ်နေတယ်ဆိုရင်ကျေးဇူးဆက်ရမရောက်တဲ့အပြင်ကျေးဇူးကမ်းတဲ့သဘောဖြစ်သွားရင်နောက်ဆုံးကိုယ်ပဲဆင်းရဲရမှာမိဘစိတ်ဆင်းရဲသလားတံပြန်ကိုယ်ထံမှာပြန်တတ်တယ်တဲ့ဒါလေးတွေကတတိထားခြင်းတွေအချက်ကလေးတွေပေါ့နော်ဒါလေးတွေကအင်မတန်ကောင်းတဲ့အချက်ကလေးတွေနောက်ဒါပဲလုပ်သလားဆိုတော့မဟုတ်သေးဘူးတဲ့သူ့အိမ်မှာဟင်းကောင်းလေးတွေဟင်းလေးတွေချက်လို့ရှင်ဦးပြပြမိခင်စီကိုကိုတိုင်သွားပို့တယ်တဲ့ဒါလည်းပဲငွေကုန်တာမဟုတ်ဘူးကိုယ့်အိမ်ချက်တဲ့ဟင်းပဲဒါလည်းသွားပို့တဲ့အတွက်သူ့မှာကုသိုလ်စေတနာတွေဟင်းလေးကတော့ဘာမှတန်ဖို့ရှိမှာမဟုတ်ဘူးမိခင်ကိုကျွေးမယ်ဒီစေတနာလေးရဲ့နေရှင်ဖြစ်နေတော့သူ့မှာကုသိုလ်တွေဖြစ်နေတယ်ရိုးရိုးလူကျွေးတာတိရစ္ဆာန်ကျွေးတာတောင်မှကုသိုလ်ဖြစ်သေးတယ်ကိုကျေးဇူးရှင်မိဘကိုကျွေးခြင်းတာပေးခြင်းတာဦးဖြာဖြာလေးတွေတတိယတာသူ့ရဲ့နှလုံးသားထဲမှာကုသိုလ်တွေဘလောက်ရှိနေတယ်လဲဒါလေးလည်းပဲစဉ်းစားကြရအောင်ပါနောက်ဒီကုသိုလ်ပဲလားမဟုတ်သေးဘူးသူနောက်တစ်ချက်ထူးထူးဆန်းဆန်းလုပ်တဲ့ကုသိုလ်တစ်ချက်သွားတွေ့သေးတယ်။ဘာလဲဆိုတော့သူ့ရဲ့မိခင်အိမ်ကိုရောက်တဲ့အခါမှာမိခင်ရဲ့အဝတ်အစားတွေညင်ထွန်းနေပြီဆိုလို့ရှိရင်အဲ့ဒီခမိန်အိမ်ကြီးတွေကိုဥချိန်ကလဲထိုင်လိုက်တယ်။လဲပြီးတဲ့အခါမှာသူ့အိမ်ကိုယူသွားတယ်ယူပြီးတော့ဘာလုပ်သလဲညာဦးကလေးကအိမ်လုံးကြီးထဲမှာအဲ့ဒီလုံကြီးအိမ်ကြီးတွေကိုစိန်ထားလိုက်တယ်။အစီအကံတွေအလုပ်သမားတွေအလျှော်မခိုင်းဘူးသူ့မှာမင်းကြီးပညာရှိမကြီးဖြစ်နေတော့အစီအကံတွေပေါ်မှာပဲသူတို့ခက်ကပရိသတ်တွေခက်ကိုဒါရိုက်နဲ့မခိုင်းဘူးကိုယ်တိုင်စိတ်နဲ့မနဲ့ကြတော့ထုတ်ပြီးတော့ရှော်တယ်ခြောက်လန်းတဲ့ကခောက်ပြီးတော့မိခင်စီသွားပို့တယ်အဲ့တော့ကျန်နေတဲ့ကြီးတွေကိုမလုပ်တယ်လဲဆိုတော့ခုနထမင်းအင်းကြီးစိန်ထားတဲ့ကြီးကြီးတွေဆိုတာရှိတယ်အဲ့ဒီကြီးကြီးတွေကိုတဲ့သူကဒါရင်အားမရပဲနဲ့အပေါ်ရေးကြီးတွေကိုခတ်ပြီးတော့တွန်ပစ်လိုက်တယ်အဲ့တော့အနှစ်တွေကျန်နေတယ်အဲ့ဒီအနှစ်ကိုဘာလို့လဲနေပူလန်းလိုက်တယ်နေပူလန်းတော့ကြီးလေးတွေအခဲသွားတယ်ပေါ့အဲ့ဒါကိုတကကြောက်ပြင်းမောမောမှုံမှုံညံ့ညံ့ကြေအောင်ကြိတ်တယ်ကြိတ်ပြီးတဲ့အခါမှာသူတို့ခေတ်ကနန်းသားကြီးတို့ပန်ပေါင်းကြီးတို့ ਨੇ ရောပြီးတော့အခဲလေးတွေလှုပ်ပြီးတော့
นามาปั่นပြီးတော့ခါးကားဝင်တယ်တဲ့မင်းတို့မင်းကြီးသွားတဲ့အခါမှာအဲ့ဒီဒီကလေးတွေကိုတဏ္ဍာပန်ပေါင်းကြီးတို့နန္ဒာပေါင်းကြီးတို့ဒါတွေနဲ့ရောပြီးတော့ခဲလို့ပြီးနာမပန်သွားလေရှိတယ်တဲ့အဲ့တော့မိဘပေါ်မှာဘယ်လောက်ပြည့်စုံလူကျွေးခဲ့တယ်လေအကျိုးတရားအနေနဲ့လည်းပဲနိုင်ငံညာဥရောပတွေခေါက်ခေါက်သွားနိုင်ငံညာမင်းတွေရဲ့သူတွေတွေမျိုးမျိုးတွေပြီး ปัญญาจุษาได้ด้วยสาพะอาก้องได้ด้วยปัญญาชีไม่ดีเพียงจำนวนปกุเพียงบวชมาเต็มพี่รออาจารย์เนี่ยก้องเนี่ยตุลุเนี่ยกุตุอ่ะมวยกုံเนี่ยกุตุไม่หอบดีกุตุนี่ดิหลุดตัวได้ดาเลนี่พ่อนี่ดูหม่อพี่เสียเต็มยีได้ปัญญาชีเนี่ยอาจารย์ဆိုတဲ့ဒီစာအုပ်ထဲမှာမှတ်တမ်းတင်တယ်လို့ဘုန်းကြီးတို့တွေ့ရတာပေါ့เนาะအဲ့တော့ဒါကြောင့်မို့မိဘကိုပြည့်စုံလို့ကျွေးတဲ့ကုသိုလ်ဟာတချို့ဆရာတော်တွေတချို့ရှင်းလူ
ပြောင်းပြန်ပြန်လာမိဘစိတ်ကတိကအောင်ဖြစ်အောင်လုပ်တဲ့တာသမီပစ္စည်းချမ်းသာတောင်းမှစိတ်ချမ်းသာဖို့မလွယ်ဘူးဆိုတဲ့အတိတ်တွေမျိုးတွေတွေ့ရပါတယ်နောက်တစ်ချက်ဘာသွားတွေ့ရတယ်လဲဆိုတော့အဲ့ဒီပညာရှိကြီးဦးချင်းရဲ့အကြောင်းကိုခွန်ကြီးတို့ဒီတက္ကသိုလ်ကျောင်းသားတယောက်ကိုခွန်ကြီးတို့ပြောပြတယ်ကျောင်းဆရာတယောက်ကလွန်ခဲ့တဲ့နှစ်40ကျော်လောက်ကဒါသာဝတ္ထုထဲမှာသွားတွေ့ရတ
အင်ဂျီတွေရှော်တယ်ဂျီလေးတွေယူတယ်သူကတော့မလုပ်လဲဆိုတော့တဏ္ဍာလိမ့်တဲ့အခါမှာမျက်နာတဏ္ဍာလိမ့်တဲ့အခါအဲ့ဒီဂျီလေးတွေနဲ့ရောရောလိမ့်ရတဲ့အမျက်တို့အဲ့ဒီတက်ကလူကြောင့်သာအမျိုးသားတစ်ယောက်ပေါ့နော်လိမ့်တော့နောက်ဆုံးဘာကျိုးထူလာတယ်လဲဆိုတော့မိဘကိုပြုစုလုပ်ကျွေးနေတဲ့သားတရက်တော့သူတို့ကြောင့်မှလူတရာလောက်နိုင်ငံခြားသွားမဲ့တရက်နဲ့၃ယောက်ကျွေးတဲ့လူတရာတွေနဲ့ကြောင့်သားတရာတွေရတယ်အဲ့တော့သူကလည်းပဲအဲ့ဒီနေ့မှစာလည်းပဲကြိုးစားတယ်မိခင်ရဲ့အဲ့ဒီဂျီလေးတွေနဲ့ရောထားတဲ့တဏ္ဍာကိုမျက်နှာရင်းမကပဲနဲ့အင်တာဗျူးဖြေမနေကြတော့တကူလုံးကိုလိမ့်သွားတာပဲတဲ့အဲ့တော့ဒီလိုအင်တာဗျူးဖြေတယ်အင်တာဗျူးဖြေလိုက်တဲ့ကသုံးယောက်ယူလိုက်တဲ့ကမှသူပါပါသွားတယ်တဲ့အဲ့ဒါဘုန်းကြီးတို့ခုဆိုရင်အဲ့ဒီကြောင်သားဟာအသက်40ကျော်50တွင်တော့ရှိလောက်ရောပေါ့အဲ့ဒါလည်းပဲဒီမြန်မာနိုင်ငံမှာဖြစ်ပျက်တဲ့အကြောင်းကိုဆရာတော်လေးတစ်ပါးကကြေးထားတာသွားပြီးတော့ဖတ်ရတယ်အဲ့တော့ဘုန်းကြီးတို့ကိုယ်တွေ့အနေနဲ့လည်းဘာဖြစ်မလဲဆိုတော့ဘုန်းကြီးတို့92ခုနှစ်1992ခုနှစ်မှာမြတ်စွာဘုရားရောက်လာတယ်။ရောက်လာတော့1993ခုနှစ်ကျတော့မြတ်စွာဘုရားဆရာတော်ဘုန်းကြီးကိုဩဝါဒတစ်ခုပေးတယ်။အဲ့တော့တန်ခါလည်းပဲ20လောက်တော့ရှိနေခြင်းပါတယ်။ဥစဉ်ကသာသနာပြုလုပ်ငန်းတွေလုပ်မှာစာတင်တိုက်ထောင်မှာအဲ့တော့ပညာအနေနဲ့ဥစဉ်အနေနဲ့ထိုက်တလောက်မြင့်နေပါပြီတဲ့ကိုယ်အသက်ရွယ်နဲ့ကိုယ်ပညာနဲ့ထိုက်တလောက်မြင့်နေတယ်တို့တော့သာသနာပြုတဲ့ပုဂ္ဂိုလ်တွေဟာပညာချင်းတူတောင်မှကိုကကံတာမှကောင်းတာတဲ့အဲ့တော့ကံကောင်းအောင်လုပ်ပါတဲ့သူများနဲ့ရှင်လာရင်ပညာရင်တူတယ်ကိုကကံကောင်းအောင်လုပ်ရတယ်ဘယ်လိုလုပ်ရတယ်လဲဆိုတော့တဲ့ကိုရဲ့မိဘတွေကိုတက်နိုင်နိုင်မြတ်ပြုစုလုပ်ကြည့်ပါဆိုပြီးဆရာတော်ကိုယ်တိုင်ရွှေစည်တိရိတ်တာကိုသွားပြီးတော့ဘုန်းကြီးရဲ့မေတော်ယူကားနဲ့ဘုန်းကြီးတောင်မသိလိုက်ဘူးကိုယ်တိုင်သွားခေါ်ပြီးတော့ခုလက်ရှိကျောင်းလေးမှာထားပြီးတော့ပြုစုလုပ်ကြည့်ပါလို့မှာသွားခဲ့တယ်အဲ့တော့ဘာဖြစ်လို့လဲမေးရင်ဘုန်းကြီးကကံမြင့်စေခြင်းလို့ပညာရင်တူနေတာတောင်မှဘွဲ့ဒီပြင်းတူနေတာတောင်မှကိုကကံတာအောင်လို့ဆိုတဲ့အိဗေမျိုးနဲ့ဆရာတော်ကဆောင်ရွက်ပေးလို့ဘုန်းကြီးလည်းဒီကုသိုလ်လေးတွေရှိပုတ်ွင့်ရခဲ့တယ်ပေါ့ဒါကြောင့်ဘုန်းကြီးတို့ဒီအလုပ်လုပ်တာဟာသူတော်ကောင်းတွေမြင်လို့တယ်ကိုယ့်အတွက်လည်းပဲဒါဟာကြီးပွားတိုးတက်တယ်နိဗ္ဗာန်ရောက်ဖို့အထောက်ပံ့လည်းပဲဖြစ်တယ်38ပြာမင်္ဂလာတဲ့မှာလည်းပဲမိဘလို့ကြွေးတာမင်္ဂလာတစ်ပါးနိဗ္ဗာန်ရောက်ကြောင်းတရားဒါမျိုးဟောထားတယ်ဒါကြောင့်မိဘနှစ်ပါးပြုစုလုပ်ကြွေးတာဟာနောက်ဆုံးမှာတော့မိမိတို့အတွက်သူတော်ကောင်းငြိမ်းချမ်းတဲ့ပုဂ္ဂိုလ်သဝန်ကျင်ကိုလည်းပဲသူ့ကိုမြင်လိုက်ရလို့ချင်းပဝန်ကျင်နဲ့ငြိမ်းချမ်းမှုခံစားရတဲ့အတွက်ငြိမ်းချမ်းမှုပေးနိုင်တဲ့သူတော်ကောင်းလက္ခဏာဖြစ်သွားပါတယ်။ကဲအားလုံးတစ်ပေါက်ပြန်ဆိုရအောင်။မိဘနှစ်ပါးအရေးထားလေးစားလှုပ်ကြွေးပါ။မိဘနှစ်ပါးအရေးထားလေးစားလှုပ်ကြွေးပါဒါလေးကိုကိုစစ်တီချိုးယွင်းချက်ရှိရင်ပြင်ပေးရမယ်ကို့မှာပြည့်စုံနေရင်ဆက်လက်ကြိုးစားရမယ်မိဘထံကအမွေးလိုချင်လို့ဆိုတဲ့ပြောလင်းချက်ပါရင်ဒီကုသိုလ်ကမဆက်ပါဘူးသူတော်ကောင်းမဆက်ပါဘူးအဲ့တော့ကျေးဇူးတရားကိုညှော်ကိုပြီးတော့လှုပ်ပေးရတယ်နောက်ဒုတိယသူတော်ကောင်းရင်ကနံပါတ်၄ချက်ကဘာလဲဆိုတော့ကုလေစေတာပဇာယိနံကုလေမိဘပါပပကကဆက်တွေ့မျိုးတွင်၌စေတပဇာယိနံကိုတည်းကြည်ရင်ကုံဝါမြင့်မူအသင့်စိတ်သာယုတ်သေးလေးစားလေးရှိတတ်တော်တဲ့ဒုတိယချက်ကကြီးသူကိုယုတ်သေးရတယ်တဲ့
ကြည့်တဲ့သူတွေနေရာမှာအသက်ကြီးတာကတစ်မျိုးတိလာဓမ္မတွေပညာကုန်ကျစုတရားကြီးတာကတစ်မျိုးဒီလိုနှစ်မျိုးရှိတယ်။မောင်နှမချင်းတွေနေပဲအကြီးလို့တဲ့ပုဂ္ဂိုလ်ငယ်တွေရောငါတို့ရဲ့အမကြီးအကိုကြီးရောငါတို့ပုံငယ်တွေရောစောင့်ရှောက်ခဲ့တယ်ထိန်ခဲ့တယ်ဒါမျိုးလေးတွေကျေးဇူးတရားမြင်ပြီးတော့စောကားမောကမလောက်ရပါဘူး။ကျိုးတရားတဲ့လေးစားရတဲ့ အကြည့်တဲ့ပုဂ္ဂိုလ်ကလည်းကိုယ်ရဲ့ငယ်တဲ့ပုဂ္ဂိုလ်ကိုငါကကြည့်တယ်မဲ့သူကအိမ်အတွက်စောင့်နေပြေလျောင်းလုပ်ပေးနေတာမိဘကသူကအနီးကပ်ပြုစုလုပ်ကျွေးနေတာငါနဲ့ဆိုင်သူကမိဘကိုလုပ်ကျွေးတယ်ဆိုပြီးတော့ကြိုတည်လေးစားတယ်အပြစ်ရှိတာတောင်းမှဒီကုံလေးတွေမြင်လို့ရှိရင်အပြစ်ဆိုတာပျောက်သွားတတ်တယ်ဒီလိုကြိုတည်လေးစားရပါတယ်။အဲ့တော့ချင်းချင်းကြိုတည်လေးစားတာကာရဝတရားကြည့်ရ
ဘုန်းကြီးတို့ကလောကမှာလည်းဘာဝတရားလေးတွေကနည်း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 လာတယ်ဆရာသမားတွေမြင်လို့ရှိရင်ပေးရနေပြီးတော့ရက်ပေးပါတကယ်လို့ဆရာသမားနဲ့လမ်းသွားရတာအရှင်ပြေလို့ရှိရင်ခဝေဝေ12တောင်းလောက်ကရှောင်းပြီးတော့သွားပါတကယ်လို့မလွဲတာလို့လမ်းအကျဉ်းနေပါတဲ့သူဖနက်လေးချုပ်ပြီးဘေးမှာရက်ပေးပါဘုန်းကြီးတို့စာတင်ကြောင်းတွေရောခွန်ကြီးကြောင်းတွေရောဒီတလေးလေးတွေပြောင်းလို့အင်မတန်မှဝမ်းနည်းစရာကောင်းတယ်ရှင်ကြီးမှုဟာတော်တော်ခေါင်းပါလာတဲ့တခါတည်းဆရာနဲ့တပည့်လမ်းသွားတယ်မြင်တဲ့ချင်းဆိုင်တွေ့တဲ့ပခုံးဝင်မတိုက်ရင်တန်ကောင်းပဲဒီလိုခြေနေလေးတွေဖြစ်လာတော့ကိုယ့်ရဲ့မျိုးဆက်တွေကိုကြိုသေဖို့လေးစားဖို့ဒါကသူတော်ကောင်းတွေရဲ့လက္ခဏာဆိုတာဒါလေးတွေသိသိချင်းလို့ပြောတာပါဘုန်းကြီးတို့လောကီမှာလည်းပဲဒီလေးထာလေးတွေရှိနေကြတာပဲရှိရင်ဒီနိုင်ငံဟာတိုးတက်တာသူတော်ကောင်းလက္ခဏာကိန်းတာပဲဘာဖြစ်လဲလဲဆိုတော့သူတော်ကောင်းလက္ခဏာကိန်းတာပဲဘာဖြစ်လဲလဲဆိုတော့တိုင်းပြည်ရဲ့အတွက်အသက်ဆုံးပြီးတော့သွားကြတဲ့ပုဂ္ဂိုလ်တန်ကြီးရဲ့အတွက်လွတ်လပ်ရေးရအောင်လုပ်ပေးသွားတဲ့ပုဂ္ဂိုလ်လူမျိုးအတွက်အသက်ဆုံးပြီးတော့အနည်းနာခံသွားတဲ့ပုဂ္ဂိုလ်တွေကိုဘုန်းကြီးတို့လောကမှာအာဇာနည်တွေလို့သတ်မှတ်နေကြတယ်။အနောယထာမင်းကြီးတို့ကျန်စစ်သားမင်းတို့ဘုန်းကြီးတို့အလောင်းဖေးရဦးအောင်စေးရတို့ဒီကေမှာကိုကျော်အောင်ဆန်းတို့တန်ကြီးရဲ့အတွက်လှုပ်သွားကြတယ်။အဲ့တော့သူတို့နိုင်ငံတော်ကအာဇာနည်နေ့ဆိုပြီးတော့ကိုကျော်အောင်ဆန်းတို့ပွဲလွန်တဲ့နေ့ကိုတကယ်အာဇာနည်နေ့ဆိုပြီးတော့သတ်မှတ်ပေးရတယ်တချို့ရက်ွက်တွေမှာဆရာဆန်းရက်ွက်လမ်းနံပါတ်တွေဗန္ဓုလလမ်းအနောယထာလမ်းဘိုးကျောင်းအောင်ဆန်းလမ်းဒါတွေကဘာလဲဆိုတော့ယေရှုတရားကိုသိပြီးတော့လေးစားတဲ့အနေနဲ့ယိုသေးတဲ့အနေနဲ့မိမိတို့စိတ်ထဲမှာမြင်လို့တဲ့အနေနဲ့တက်ထားတာဒါလည်းပဲသူတော်ကောင်းလက္ခဏာလေးတွေပဲဒါတွေကသိပြီးတော့သူတော်ကောင်းလက္ခဏာပိတနောင်နာနောက်သားတွေကဒီအာဇာနည်တွေရဲ့အကြောင်းကိုသိပြီးတော့ဩစိတ်ထားကောင်းလိုက်တာငါတို့လည်းပဲဒီလိုစိတ်ထားလေးတွေလုပ်မယ်ဆိုရင်ဘုန်းကြီးတို့တန်းကြီးဟာတိုးတက်သွားနိုင်တယ်။ဒီလိုမှမဟုတ်ပဲနဲ့ကြောင်းမြန်ပြန်ကြည့်လိုက်။တကယ်အာဇာနည်ပုဂ္ဂိုလ်တွေတကယ်တန်းကြီးအတွက်စွန့်လွတ်သွားတဲ့အနစ်နာခံသွားတဲ့ကျေးဇူးတရားဂုဏ်တရားကြီးမားတဲ့ပုဂ္ဂိုလ်တွေသူတို့ရဲ့အကြောင်းအရာတွေကိုမေ့မြန်အောင်သူတို့ကိုမြောင်မြူးစက်တွေမသိအောင်ဒါမျိုးတွေလုပ်နေလေသူတော်ကောင်းလက္ခဏာဆိုတာတပြေးပြေးကင်းသွားတယ်ဒီတန်းကြီးကကြီးပွားဖို့ရင်ကျန်းဖို့မလွယ်တော့ဒါကြောင့်ကျေးဇူးရှိတဲ့သူတွေရဲ့ကျေးဇူးတရားကိုထုတ်ဖော်ပြောရမယ်၊ရေးသားရမယ်၊နောင်လာနောက်သားတွေလေးစားအောင်ကိုကပြောပြရမယ်၊နောင်လာနောက်သားတွေဒီစိတ်သက်တွေအမွေပေးရမယ်။ဒီလိုမှမဟုတ်ဘဲနဲ့ဒီပုဂ္ဂိုလ်တွေရဲ့အကြောင်းကိုမှေးမြင်အောင်လူမသိအောင်လုပ်ပြီးဆိုရင်ဒါဟာသူတော်ကောင်းလက္ခဏာကင်းသွားတယ်၊သူရုံးမှာလက္ခဏာတွေအစ်ထိဖြစ်သွားတတ်တယ်။ဒါလေးကဘုရားတာသနာမှာလည်းပဲဒီသဘောလေးတွေကိုတရိထားရပါတယ်။ဒါကြောင့်ဘုန်းကြီးတို့မြန်မာနိုင်ငံမှာမဟာသမယနေ့ဒီနေယုံလာပြည့်နေ့ဆိုတာမဟာသမယနေ့မြတ်စွာဘုရားမဟာသမယတုတ်တူကိုဟောခဲ့တယ်မြတ်စွာဘုရားရဲ့ဂုဏ်တော်တွေအာရုံပြုပြီးတော့နေ့ရှင်နဲ့သတ်မှတ်ကြတယ်ဒါဟာသူတော်ကောင်းလက္ခဏာကျေးဇူးသိတာပဲဒါယူသေးလေးစားတဲ့သဘောပဲဒါဒုတိယအင်္ဂါထဲမှာပါသွားတာပဲနောက်ပြီးတော့ဘုန်းကြီးတို့သာသနာမှာအရေးကြီးတယ်ဘာတစ်ချက်ရှိလဲဆိုတော့ဟောဒီယူသေးလေးစားမှုမရှိရင်သာသနာကွဲနိုင်တယ်ဒါမနည်းညာလဲဘုန်းကြီးပြောခဲ့တယ်ဘာလဲဆိုတော့ခုခေတ်မှာဘုန်းကြီးတို့စာချဘုန်းကြီးတွေသုံးပြီးရင်တော်ပြီစတဲ့တိုင်းမထောင်ကျင်တော့စာတင်တဲ့ထောင်ရတာကိုယ်ကလည်းကြွေရတယ်ကိုယ်ကလည်းပညာသင်ပေးရတယ်ကိုယ့်ကိုယ်လည်းစော်ကားသေးတယ်ထွက်သွားလို့ရှိရင်အပြစ်ကပြောသေးတယ်အဲ့တော့ဘုန်းကြီးတို့စကားပုံရှိတယ်တရုတ်စကားပုံလားနိုင်ငံအင်္ဂလိပ်စကားပုံလားမသိဘူးသူတထူးရဲ့စားတဲ့ပွင့်ကိုရက်ပူးရင်ဒီပုဂ္ဂိုလ်ကကျေးဇူးရှင်ပါတဲ့ဘုန်းကြီးတို့မြန်မာစကားပုံကြတလုံစားဖို့သူကျေးဇူးတဲ့စဉ်းစားကြည့်နော်အဲ့တော့ဘာဖြစ်လဲဆိုတော့ခုဆရာသမားတွေကနင့်နာခံပြီးတော့ပညာတွေသင်ပေးလိုက်ရတာဘာမှရတာမဟုတ်ကိုကတောင်းဆိုင်တော့ပေးရတယ်။စောင်းနေပြေးလျောင်းလုပ်ပေးရတာဒီကြားရတဲ့ဆရာသမားကိုအပြစ်ပြောတယ်အပြစ်မြင်တယ်ဆိုရင်ဒါတွေကယေရှုတရားမသိတော့တာယူသေးလေးစားမှုမရှိတော့တာဒီပုဂ္ဂိုလ်လည်းသူတော်ကောင်းလက္ခဏာကျင်သွားတတ်ပါတယ်။အဲ့တော့ဆရာသမားတွေကလည်းပဲတော်ပြီငါစာချဘုန်းကြီးမလုပ်ချင်တော့
ပေါ်ရုံနေနေတော့ဆိုရင်စာတင်တဲ့ကြည့်ဒီမှာစာချပေးတဲ့ဘုန်းကြီးကိုတပည့်ရမကျင်တဲ့လို့နောက်ကနေကြိုက်သွားပြီးမေ့နေကြတဲ့ဖြစ်ပြတဲ့တောင်းဘုန်းကြီးတို့ကိုယ်တိုင်ကြုံခဲ့ရပါသေးတယ်အဲ့တော့ဘာဖြစ်လာလဲစာချဘုန်းကြီးမလို့ချင်တော့ဘူးအခြားဘုန်းကြီးပဲလို့တော့မယ်အားတရားဟောတာကောင်းပါတယ်လူတွေနဲ့ဆက်ဆံပြီးတော့ကိုယ့်အတွက်လည်းရှင်းပြသေးတယ်တရားပြတာပဲကောင်းပါတယ်အဲ့တော့
ကိုယ်တော်ပေးလိုက်တာတရားပြနေတဲ့ဘုန်းကြီးကိုစာတင်တဲ့ကမွေးထုတ်ပေးလိုက်တာစာချတဲ့ဘုန်းကြီးကိုစာတင်တဲ့ကမွေးထုတ်ပေးလိုက်တာစာချတဲ့ဟာကိုနှစ်တရာလောက်ရက်ဆိုင်ကြည့်လိုက်မြတ်စွာဘုရားသာသနာ့ဟောဒီပြတဲ့ကကြီးမျိုးဆက်ပြပြီးတော့သင်ယူမဲ့လူမရှိရင်စာတင်စာချနှစ်တရာရက်ဆိုင်လိုက်လို့ရှိရင်နှစ်တရာတိုင်ဟောဒီသာသနာကြီးကွယ်ဖို့ကွယ်တယ်တရားဟောတဲ့လူတွေဘယ်လောက်ပ
ခုဘာလို့သာသနာမပွဲလဲစာတင်စာချလုပ်နေကြလို့ဒါလေးတွေမြင်အောင်ကြည့်လိုက်ဒါကြောင့်မို့ပြောရဆိုရခက်ပြီးတော့လေးစားမှုမရှိတော့စာချခြင်းစိတ်မရှိတော့စာတင်တိုက်မထောင်ရင်တော့တော်ပြီ50ပါးနဲ့အေးအေးနေတော့မယ်ပြောရခက်လိုက်တာစိတ်ဆင်းရဲလိုက်တာဆိုရင်အဲ့ဒီလိုစိတ်တွေများလာတဲ့သာသနာပွဲမှာတဲ့ဒါကြောင့်မို့ကြီးသူကိုရိုသေလေးစားမှုမရှိတဲ့အတွက်စာမချခြင်းများတော့ဒါသာသနာပွဲကြောင့်တရားအနေနဲ့လည်းဖြစ်သွားတဲ့တပည့်တွေကသာသနာမထောင်ပြောရဆိုရခက်ဆရာတွေကငားကြွေးရသေးတယ်ငါ့ပုံမှာစော်ပါတယ်เจ้าอาตตาเนี่ยอิจกลีอ่ะပြောလိုက်သေးတယ်ဒါမျိုးလေးတွေเนี่ยစိတ်แต่မခံနိုင်တယ်ဘူးဆိုရင်သာသနာတော်ဟာတစ်ဖြည်းဖြည်းနဲ့ကွယ်ဖို့နှီးဆက်လာတယ်အခုလည်းပဲစာချဘုန်းကြီးတွေဟာရှားပါလာခဲ့ပါပြီဒါကြောင့်ဒီရဲ့ချက်ဟာလည်းပဲသူတော်ကောင်းလက္ခဏာဒါကြောင့်မိမိတို့မိသားစုပဲဖြစ်ဖြစ်တိုင်းပြည်ရာအာဂဏီပုဂ္ဂိုလ်တွေပဲဖြစ်ဖြစ်စိတ်ထဲကလေးစားရမယ်ရှုသေးရမယ်နောက်တပည့်တွေကလည်းဆရာသမားတွေထုံမလို့ရှိရင်ရွှေဦးညံပြတယ်လို့ငါ့ကိုတော်စီခြင်းလို့ဆိုတဲ့စိတ်လေးရှိတယ်ဒီပုဂ္ဂိုလ်ဒီတပည့်ဟာသူတော်ကောင်းသုံးပါတဲ့စကားကိုသိနားမထောင်ခြင်းမဟုတ်အပြစ်ပြောတယ်ဆိုရင်သူတော်ကောင်းလက္ခဏာကျင်သွားတတ်ပါတယ်။ဒါကြောင့်ကဲဒီဒုတိယချက်ကိုလည်းအာလုံးလိုက်ဆိုကြည်သူယိုသေးကျင်ဝတ်တွေမတွေ့ကျင်ရပါကြည်သူယိုသေးကျင်ဝတ်တွေမတွေ့ကျင်ရပါဒါကြောင့်မိသားစုတည်းစုကြောင်းလိုက်တဲ့နိုင်ငံတနေနိုင်ငံမှာငယ်တဲ့ပုဂ္ဂိုလ်ကကြီးတဲ့ပုဂ္ဂိုလ်ကိုကြောက်တာမဟုတ်လေးစားရတယ်ယူသေးရတယ်မှန်တာပြောရင်နားထောင်ရတယ်နားမထောင်တာလည်းမလေးစားခြင်းတမျိုးပဲမိသားစုတွေမှာလည်းပဲအဲ့ဒီလိုဖြစ်နေလို့ရှိရင်ငြင်းချင်လိုက်တာပဝတ်ကျင်ကြီးရတာသူတို့မိသားစုကိုပစ္စည်းမရှိပြီမဲ့အားကျလိုက်တာဒီလိုမှမဟုတ်ဘဲနဲ့ပစ္စည်းတော့ချမ်းသာပါရဲ့အာဏာတွေတော့ရပါရဲ့သို့တော့အချင်းချင်းလေးစားမှုမရှိတယောက်ပြစ်တယောက်ပြောဆုံးမလို့ရှိရင်မနာကြံဒါမျိုးတွေများလာရင်ဒါဟာသူတော်ကောင်းလက္ခဏာပြက်ပြီးတော့အဲ့ဒီကြောင်အဲ့ဒီအိမ်ဟာငြင်းချမ်းမှုတွေဝေးကွာတဲ့သူတော်ကောင်းလက္ခဏာကင်းတဲ့နေရာဖြစ်သွားတတ်တယ်တဲ့ဒါကဒုတိယသူတော်ကောင်းလက္ခဏာနောက်တတိယချက်ကဘာလဲဆိုတော့တဏ္ဍံတတိလာတံပါတံတဏ္ဍံစေရင်ပြကြရလွန်သိမ့်မွေသည်ဖြစ်၍တတိလာတံပါတံပြည့်ပြည့်ညံ့ညောအာလုံးချောအောင်ပြောတတ်ဆိုတတ်သုံးလုံးတထတော်တဲ့တတိယသူတော်ကောင်းလက္ခဏာကချိုးချိုးသားသားအကြောင်းအကျိုးနဲ့ပြောပါတဲ့ဒါသူတော်ကောင်းလက္ခဏာပဲကြောင်းနဲ့ပြန်လိုက်ကြံကြံတန်တန်ပြောတယ်ငါမှန်တာပြောတာပဲဆိုပြီးတော့ပြောလိုက်ရင်ပိတ်တလေးနဲ့နဘေးပြစ်လိုက်တယ်လို့ကိုပြောလိုက်တဲ့အတွက်သူများအဆက်ကွဲသွားမယ်ကိုပြောလိုက်တဲ့အတွက်သူများအဆက်ရသွားမယ်ကိုပြောလိုက်တဲ့အတွက်သူများစိတ်ဒုက္ခရောက်သွားမယ်စိတ်ဆင်းရဲမယ်ကိုဆင်းရဲမယ်မှန်တော့မှန်တာပဲငါမှန်တာပြောတာပဲဆိုပြီးမာနတရားလေးရှေ့ထားပြီးတော့ဒါမျိုးတွေပြောတယ်စေနာမပါဘူးပြင်စင်ရဲ့စိတ်မပါဘူးဆိုရင်ဒါဘုဒ္ဓဝါစာဖြစ်ပါတယ်ဘုဒ္ဓဝါစာဆိုတာဒုစရိုက်တရား10ပါးထဲမှာတစ်ခုပါပါတယ်အဲ့တော့ဒုစရိုက်ဆိုတာအပေကျတဲ့လမ်းကြောင်းနဲ့ဒါကြောင့်စကားပြောတဲ့အခါချိုချိုသားသားပြောရပါတယ်ဘုန်းကြီးတို့တခါတည်းရင်ချိုချိုသားသားပြောလို့ရှိရင်ဘယ်အကြောင်းညာပဲဖြစ်ဖြစ်အကြောင်းကျိုးလေးနဲ့ပြောရင်အင်မတန်မှစိတ်ချမ်းသာတယ်အဲ့ဒီစိတ်ချမ်းသာမှုကိုပေးရရောက်လို့ရှိရင်နားထောင်ရတဲ့ပုဂ္ဂိုလ်လည်းစိတ်ချမ်းသာလို့ငြိမ်ချမ်းလို့ကိုယ်ကိုယ်တိုင်လည်းသူတို့ငြင်းချမ်းသွားရင်ကိုယ်တိုင်လည်းပဲငြင်းချမ်းမှုရတာကိုခံစားရတာကိုကစိတ်ဆိုးမှန်ဆိုးနဲ့မှန်တာပြောတာပဲဆိုပြီးတော့သူများချက်ကွဲသွားသူများဒုက္ခရောက်သွားပြောလိုက်တယ်ပြောခံရတဲ့ပုဂ္ဂိုလ်လည်းစိတ်ဆင်းရဲလို့ကိုယ်လည်းပဲဘာမှစိတ်ချမ်းသာမှုရှိမှာမဟုတ်ပါဘူးဒါကြောင့်ဒီလိုချိုချိုသားသားပြောတာအကြောင်းကျိုးပြောတာကြံကြံတန်တန်မပြောတာဒါလည်းပဲသူတော်ကောင်းလက္ခဏာတဲ့ဘုန်းကြီးတို့အိမ်တွေမှာဒါလေးတွေတက်နိုင်တယ်များကျင့်သုံးပေးရပါတယ်ဘုန်းကြီးတို့ကြောင်းပါဆိုရင်ကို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 ရင်ဦးစင်းတရားတရားမှဒါမျိုးပြောရတယ်အကျဉ်းတော်ကကျုပ်ကဒါမျိုးမပြောနဲ့ဘုန်းကြီးတို့လည်းသင်ပေးရတာပဲဘုန်းကြီးတို့လူတွေလည်းပဲဒီတိုင်းပဲပြောလို့ရှိရင်ကျွန်တော်ကကျမကစသည်ဖြင့်
သုံးလုံးရပါတယ်ဒါလေးတွေဟာအင်မတန်မှလိုအပ်တဲ့အရာတွေပါဘုန်းကြီးတို့တခုပြောမယ်တွေ့ကြုံလေးတွေပေါ့တခါတည်းရံမှာလမ်းလျှောက်သူတနေရာရာတို့သွားလို့ရှိရင်ပါသွားတွေ့ရတယ်လူတွေလုပ်ငန်းလုပ်သွားကြတယ်တရားနဲ့တရားတွေ့ရင်အားရဝန်တာနှုတ်ဆက်ကြတယ်ဘယ်လိုနှုတ်ဆက်လဲဆိုတော့မင်းဘယ်တော့မနေ့ကဘယ်သွားနေလဲဆိုရင်ဟေ့ကောင်ငါဆိုပြီးတော့ငါဆိုင်ဆဲပြီးမှမင်းမနေ့ကဘယ်သွားနေတယ်လဲတဲ့ကဲကြည့်နော်နှုတ်ဆက်တာလေးတောင်မှငါနဲ့အမေတွေနှမတွေကန်ဆဲပြီးမှနှုတ်ဆက်တာဘုန်းကြီးတာကိုယ်တိုင်ကြားတယ်လို့ပြောတာလျှောက်ပြောတာမဟုတ်ဘူးအဲ့တော့မိမိတို့သဝင်ကျင်မှလည်းပဲဒါမျိုးဆဲပြီးတော့နှုတ်ဆက်တာလေးတွေကြားကောင်းကြားပါလိမ့်မယ်။ဒါပါလဲဆိုတော့ပုသဝါသသိကျမ်းတမ်းတာပဲ။ကြားလို့ရှိရင်ဒီပုဂ္ဂိုလ်နဲ့နေရတာတကယ်သူတော်ကောင်းတွေဆိုရင်ကြားလိုက်တာနဲ့စက်တီမွေးညင်းထသွားမှာပဲ။ကြောက်သွားမှာပဲ။ဒါနဲ့တို့တို့မှတော့ရင်ကျေးမှုတွေဖြည်းလို့ဆဲခံပြီးနှုတ်ဆက်ခံရတဲ့ပုဂ္ဂိုလ်ကလည်းပြုံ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 နဲ့ဆဲတဲ့ပုဂ္ဂိုလ်ကလည်းပြုံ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 နဲ့ဒါဒီတင်ရင်ကျေးမှုဖြစ်သွားရင်နိုင်ငံသားတွေအများဟာမင်းတို့မြန်မာနိုင်ငံကရှင်နှုတ်ဆက်တာတုံးနဲ့တူတွေ့ရင်နှုတ်ဆက်တာဒီလိုလေးလားလို့မင်းဘုန်းကြီးတို့ဘလို့ဖြေမလဲမြန်မာရင်ကျေးမှုဟုတ်ပါသလားတာဒနာရဲ့ရင်ကျေးမှုဟုတ်ပါသလားဒါလေးတွေဘုန်းကြီးတို့ပြောရပါတယ်တန်ဃာတွေလည်းပဲငါနဲ့မင်းနဲ့မပြောနဲ့တပည့်တော်အရှင်ဖေရပြောပါဒါတွေလည်းပဲတန်ဃာတော်ရှင်မြတ်တွေဒီဒီရင်ကျေးမှုတွေအားနည်းသွားပါတယ်ဒါကြောင့်ဒီချိုးချိုးသားသားရင်ကျေးမှုပြောတာဟာမြတ်စွာဘုရားရဲ့လူတော်ကြပါတယ်သူတော်ကောင်းလက္ခဏာပိတာပါတယ်မြတ်စွာဘုရားကိုယ်တော်တိုင်စကားပြောလို့ရှိရင်မှန်တာကိုပြောတယ်အကျိုးရှိတာကိုပြောတယ်အဲ့တော့မှန်တော့မှန်ပါရဲ့တပ္ပတာအကျိုးမဲ့သွားမယ်တပ္ပတာစိတ်ပြင်းရင်းနဲ့ဆိုမြတ်စွာဘုရားကပြောပါအောင်အဲ့တော့တပ္ပတာအကျိုးရှိသွားမယ်မဂ်ဖို့နိဗ္ဗာန်ရသွားမယ်သီလသမာဓိပညာတွေတိုးတက်သွားမယ်ဆိုမြတ်စွာဘုရားကမှန်လဲမှန်တယ်အကျိုးရှိတယ်ဆိုရင်ပြောကြတော့ဒါကြောင့်မြတ်စွာဘုရားကသူကတော်မြတ်စွာဘုရားသိစကားပြောကောင်းတာပဲဆိုတဲ့ဂုဏ်တော်နဲ့ကြော်ကြားခဲ့တာပါအဲ့တော့ဘုန်းကြီးတို့လည်းပဲစကားပြောတဲ့အခါမှာမှန်ယုံလေးနဲ့မသိတော့ဘူးအကျိုးရှိသလားဆိုတာစကားအင်္ဂါတစ်ချက်ကိုထည့်ပါအဲ့တော့အကျိုးလည်းရှိမယ်မှန်လည်းမှန်တယ်ဆိုရင်ဒီစကားမျိုးကိုပြောပါမှန်တော့မှန်ပါရဲ့တစ်ဖက်သားအကျိုးမရှိရင်မပြောပါဘူးအဲ့လူတယောက်မျက်စိတစ်ဖက်လက်တောင်မင်းမျက်စိရလဲကွာကန်းလိုက်တာတစ်ဖက်ကမမြင်ရဘူးဆိုရင်မှန်တော့မှန်တာပဲဘယ်လိုလုပ်အကျိုးရှိမလဲဒါမျိုးလေးတွေပေါ့အကျိုးမရှိတဲ့စကားကိုမှန်ပြီမဲ့သူတော်ကောင်းတွေမပြောကြဘူးတဲ့ဒါကြောင့်ဒီတတိယအင်္ဂါဟာချိုချိုတာတာနဲ့အကြောင်းကျိုးပြောပါပလီပလာပြောတာမဟုတ်ပါဘူးနောက်ပြီးတော့ပြပြချွဲချွဲပြောတာမဟုတ်ပါဘူးအကြောင်းကျိုးပြပြီးချိုချိုတာတာပြောတာကိုပြောတာတဲ့ဒါလေးတွေကဘုန်းကြီးတို့အင်မတန်လိုအပ်လို့ဘုန်းကြီးတို့ကပြောပြနေရတာပါတာတမီတယောက်အပြစ်ရှိတယ်ဆိုရင်ဆဲတာအော်တာဒါမျိုးမလုပ်နဲ့အကြောင်းကျိုးပြပြီးတော့မင်းမှဒါအပြစ်ရှိသလားမရှိဘူးလားငါကလုံးစီခြင်းသလားမလုံးစီခြင်းဘူးလားအဲ့တော့မင်းလုံးလိုက်တဲ့အတွက်အပြစ်မရှိဘူးလားရှိတယ်အဲ့လိုပြစ်ရှိတယ်ဆိုပါကိုပြောချင်တာပြောဒါမှမဟုတ်ရိုက်ချင်လည်းပဲရိုက်ပေါ့တခါတရံကြတော့ကလေးတယောက်ကိုအပြစ်လုပ်နေတာတွေ့တယ်ဘာမှပြောချင်မှမနဲ့နောက်ကနေပြီးတော့ဒုံးနဲ့ရိုက်တယ်နေရင်ရိုက်လိုက်တယ်ဒီကလေးကသူ့ကိုဘာဖြစ်လို့ရိုက်မှန်းမသိဘဲနဲ့ခံလိုက်ရရင်ဒီကလေးကငြင်းငြင်းတွေ့ကြလေးဒုံးလေးဖြစ်သွားတတ်တယ်ဒါတွေကဘုန်းကြီးတို့အတိဉဏ်မိဘတွေကလည်းပဲဆရာသမားတွေကလည်းပဲဒါလေးတွေအတိဉဏ်ရှိဖို့လိုအပ်ပါတယ်ကဲဒီတတိယချက်ကိုလည်းပဲအားလုံးလိုက်သူချိုသာသိမ်မွေးစကားတွေ့အလေးရှိကြပါချူတာသိမ်မွေစကားတွေ့အလေးရှိကြပါနံပါတ်5ကပေတူနေရပါအိနဲ့ချစ်သူနဲ့ရောက်ွယ်ပြလောက်ကောက်ကျေစိတ်ထားကုန်းကျိုးစကားကိုလီပယ်ထတော်တဲ့သူတော်ကောင်းလက္ခဏာဆိုတာတွေ့ကွဲစီတတ်တဲ့ကုန်းတိုက်စကားကိုမပြောရပါဘူးညီညွတ်အောင်ငါဘယ်လိုလုပ်ပေးရမလဲသူတို့မိသားစုအမွေကိုကြောင်းပြီးစိတ်ဝမ်းကွယ်နေတယ်။ငါညီညွတ်အောင်ဘယ်လိုလုပ်ပေးရမလဲဆိုရင်သူတော်ကောင်းလက္ခဏာအဲ့ဒီလိုပုဂ္ဂိုလ်တယောက်ရှိရင်ဒီမိသားစုမှာစိတ်ချမ်းသာပါတယ်။ဒီမိသားစုမှာပိုးပြီးတော့စိတ်ချမ်းသာမှုတွေပြည့်စုံပါတယ်။ဒီလိုမှမဟုတ်ဘဲနဲ့တွေးခွဲအောင်လုပ်ပေးတတ်တယ်။မောင်နှမတွေမွေခွဲတာမတည့်ဘူး။ဟာသူသမီးကြတော့အများကြီးသေးတယ်။ငါကြတော့နည်းနည်းလေးသေးတာ။ဒါမျိုးတွေဖြစ်ပြီးတော့စိတ်ဝမ်းကွယ်နေတယ်ဆိုရင်တကယ်ဂုဏ်တိုက်တဲ့ပုဂ္ဂိုလ်သွေးထိုးတဲ့ပုဂ္ဂိုလ်ကဟာဟုတ်တာပေါ့။လုပ်ငန်းလုပ်တော့မင်းလုပ်ရတာအမွေပေးတော့ကြတော့မင်းသူသမီးပြအများကြီးပေးတာဒါတော့ဘယ်တရားမလဲဆိုပြီးတော့မီးလောင်ရလေပင်းတဲ့သဘောနဲ့သူပိုးပြီးတော့သွေးဝံကွဲသွားတယ်ဆိုရင်ဒီလိုပုံကမျိုးဒီလိုစကားမျိုးပြောတတ်တဲ့ပုံကရှိရင်ဘယ်တော့မှချမ်းသာမှုမရပါဘူးရက်ွက်တဲ့ကူလည်းမချမ်းသာတယ်လို့မငြိမ်းချမ်းတယ်လို့မိသားစုလည်းမငြိမ်းချမ်းပါဘူးတိုင်းပြည်လည်းမငြိမ်းချမ်းပါဘူးဒါကြောင့်သွေးပွဲစီတတ်တဲ့ဂုံးတိုက်စကားတွေကိုဖယ်ရှားပြီးတော့ညီညွတ်အောင်လုပ်ပေးရတယ်ဘယ်လိုလုပ်မလဲဆိုတော့မင်းမိဘပေးတာတော့ဟုတ်တာပေါ့သူ့တော့များသွားတယ်မင်းတော့နေသွားတယ်ပစ္စည်းဆိုတာကွာလူမတည်ငွေမချရှာလို့ရပါတယ်ကျန်းမာရေးကောင်းနေမယ်ဆင်းပြေးတနေ့ပစ္စည်းဆိုတာရလာမှာပဲအဲ့တော့ပစ္စည်းဆိုတာတန်ဖိုးဖြတ်လို့လည်းရပါတယ်မောင်နှမချင်းချင်းဆိုတာငငယ်လေးကတူနေရကြတာ
အဲ့တော့မိဘဘုရားပြီမပြင်းမပါနဲ့မိဘမေတ္တာဆိုတာတန်ဖိုးဖြတ်လို့မရပါဘူးမောင်နှမချင်းချင်းဆိုတာတကယ်ရေးတကယ်ပဲဆိုရင်ကိုယ့်ဘုံမှာတကယ်ကူညီကြမှာပါအဲ့တော့တန်ဖိုးမရှိတဲ့ပစ္စည်းအကြောင်းပြုပြီးတန်ဖိုးရှိတဲ့မေတ္တာတရားတွေတို့မကန့်ချောက်ပါသေးနဲ့ဒါမျိုးမျိုးဆေးဆက်ပေးကြတဲ့ပုဂ္ဂိုလ်တယောက်ရှိပြီဆိုရင်ဒီမိသားစုမှာလည်းဆေးဆက်ငြိမ်းချမ်းလို့ကြည်ရတာကိုပျော်ရွှင်စရာကောင်းလိုက်တာဒီလိုမှမဟုတ်ဘဲနဲ့တွေးတိုးတယ်သူ့ကိုချစ်လောင်သူ့ကိုခင်လောင်ကျေးဇူးချင်ကြီးခင်လောင်ชาติတွေကိုအောင်ခလောက်ဆန်တဲ့ပုဂ္ဂိုလ်တယောက်ရှိပြီဆိုရင်သိသိဆင်းရဲစရာကောင်းတာဒါကြောင့်ဘုံတိုက်တွေကတွေ့တွေ့တကားကိုပယ်ရှားပြီးတော့ဆင်းရဲပေးတဲ့အကြောင်းကျိုးလေးတွေနဲ့ပြောပြီးဆင်းရဲပေးတဲ့ပုဂ္ဂိုလ်တယောက်ရှိပြီဆိုရင်ဒါအဲ့ဒီပုဂ္ဂိုလ်ကသူတော်ကောင်းဖြစ်ပြီးကိုယ်တိုင်လည်းငြင်းရဲနဲ့သဝန်းကျင်ကိုလည်းငြင်းရဲမှုပေးသွင်းနိုင်ပါတယ်ကဲဒါလေးလည်းလိုက်ဆိုလိုက်ကွယ်ပြားစီယုစကားမျိုးမျက်နှာရှောင်ပြင်ပါကွယ်ပြားစေယုစကားမျိုးမျက်နှာရှောင်ပြင်ပါဒါကနံပါတ်၄သူတော်ကောင်းလက္ခဏာနံပါတ်၅ကဘာလဲဆိုတော့မေစီရာဝိနည်းရုပ်တံမေစီရာဝိနည်းမပေးရခြေဝန်တို့စီသည့်မေစီရာတရားဖယ်ရှားခြင်း၌ရုပ်တံလူရေးဆွန်ရေးပေကံရေးဝယ်လေးလေးပင်ပင်မြဲရှင်းထတော်တဲ့မေစရိယဆိုတဲ့ဝန်တို့မှုဒီတရားကိုပယ်ရှားပြီးတော့စာကဆိုတဲ့စွန်ကျေပေကံလူတန်းချင်းစွန်လွနေတာခံချင်းအရာရာကိုယ်ဟာပဲပေးဆက်နိုင်ရစီဆိုတဲ့ဖွင့်ထားတဲ့နှလုံးသားနဲ့နေချင်းဒီလိုပုံပုံမျိုးဖြစ်ရမယ်တဲ့ဒါမှသူတော်ကောင်းပြီးသားပါတဲ့ဘုရားတို့မေစရိယဆိုတာမာဣစရိယအတိတ်တရားပါလဲဆိုတော့ကိုချမ်းသာတယ်လို့ချမ်းသာသွားမှဆိုရင်သာကိုကြည်ပွားတယ်လို့သူများကြည်သွားသွားမှဆိုရင်သာဒါတွေကမေစရိယတရားအဲ့တော့လူတွေမှလည်းဒီတိုင်းနဲ့အာနာရှိတဲ့ပုဂ္ဂိုလ်တွေကကိုအာနာရတယ်လို့သူများအာနာရသွားမှဆိုရင်သာအခြားပုဂ္ဂိုလ်ကတော်နေပါလျက်နဲ့သူများကိုအာနာမပေးခြင်းမူကိုရှိတယ်လို့သူများရှိသွားမှဆိုရင်သာချမ်းသာနေတဲ့ပုဂ္ဂိုလ်တွေလည်းပဲကိုကပစ္စည်းတွေတက်လိုက်တာသူများကြတော့နီးလေတောင်းတာတော့မပေးနိုင်ဘူးအဲ့တော့ကိုချမ်းသာသွားတယ်လို့သူများချမ်းသာသွားမှဆိုရင်ဒါမေတ္တရိယတရားဒါဆိုရင်ဘုန်းကြီးတို့သူတော်ကောင်းလက္ခဏာကင်းပြောက်ပြီးသူရောက်မှတော့ဖြစ်သွားနိုင်ပါတယ်ဒါမျိုးမထားရပါဘူးမောင်နှမချင်းချင်းလည်းပဲကိုချမ်းသာတယ်လို့သူများချမ်းသာသွားအောင်ကိုတိုးတက်တယ်လို့သူတို့တိုးတက်သွားငါဘယ်လိုပူကြီးနိုင်မလဲဒါမျိုးလေးတွေသိရှိရင်သူတော်ကောင်းလက္ခဏာဖြစ်သွားတယ်ဘုန်းကြီးတို့တန်ခါးတွေလည်းပဲဒီတရားဖြစ်တာပဲဒါလည်းဆိုတော့ကို့လူနေကြတဲ့ကတ္တမအခြားသောဆရာတော်တစ်ပါးကိုကြည်ညိုသွားမှစိုးရိမ်တာကို့စီမလာတော့မှစိုးရိမ်တာဒါတန်ခါးတွေလည်းမစ္စရိယဖြစ်တာပဲနော်တန်ခါးမလို့မဖြစ်ဘူးတော့မဟုတ်ဘူးကိုယ်စီလာပြီးတော့လှူနေကြတန်းနေကြကိုယ်စီမလှူဘဲနဲ့ချားဆရာတော်တစ်ပါးကိုသွားလှူမှစိုးရိမ်တာဒါလည်းမစ္စရိယတရားပဲနောက်ပြီးတော့ကိုယ့်ရဲ့ဂုံကိုတော့ပြောရှင်လိုက်တာပြောတာသဘောကျလိုက်တာသူများရဲ့ဂုံသူများကြောင့်ရဲ့ဂုံကိုပြောလို့ရှိရင်တိတ်ပြီးတော့မကျေနပ်တဲ့အမူအရာပြတယ်ဒါလည်းမစ္စရိယတရားတွေပဲဒါတွေကဘုရားတန်ခါတွေရှိတယ်တန်ခါတွေမှာမချမ်းသာပါဘူးသူတော်ကောင်းလက္ခဏာပြတ်တတ်ပါတယ်လူတွေလည်းပဲဒီတရားရှိနေမချမ်းသာပါဘူးအဲ့တော့ဘယ်လိုသိထားမလဲဆိုတော့ဖွင့်ထားတဲ့နှလုံးသားအဲ့တော့သာသနာတော်ကြီးငါ့ဘုရားကျေးဇူးများတယ်ငါတရားရှိမှခွင့်ရတယ်ငါတရားနာခွင့်ရတာတန်ခါတွေရဲ့ကျေးဇူးအဲ့တော့တန်ခါးဒီပုံမှာငါဘာလုပ်နိုင်လဲငါဘာထောက်ပံ့နိုင်မလဲငါရဲ့ရဲ့ရွာမှာဒုက္ခရောက်နေကြတာဆင်းရဲနေကြရပညာရေးတွေနှိမ့်ကြနေကြတာစာတင်ကြောင်းဘာလို့ကူညီပြီးတော့ဖြည့်ပေးနိုင်မလဲအဲ့တော့ကြောင်းမနေနိုင်တဲ့ကလေးတယောက်စာလည်းပဲသိတော်နေတယ်ငါဘာလို့ကူညီပြီးတော့ကြောင်းနေခွင့်ရအောင်လုပ်ပေးနိုင်မလဲဒါလေးတွေကစာကတရားဖွင့်ထားတဲ့နှလုံးသားလို့ခေတ်စကားနဲ့ပြောရင်တော့ရတာပေါ့အဲ့တော့ဒီစိတ်လေးတွေရှိနေဒါသူတော်ကဒီလိုပုဂ္ဂိုလ်တယောက်ပေါ်ထွန်းလာလို့ရှိရင်အလုံးငြိမ်းချမ်းလိုက်တာတိတ်ပြီးတော့ငြင်းချမ်းတာပဲဒီလိုမှမဟုတ်ဘဲနဲ့ဝန်တုမစ္စရိယကိုကြည်ပွားတယ်လို့ကိုအာနာရှိတယ်လို့ကိုချမ်းသာတယ်လို့ကိုပညာရည်တတ်တယ်လို့အခြားကြောင့်ဒီအခြားပုဂ္ဂိုလ်တွေဖြစ်သွားမှစိုးရိမ်တာတန်ခါတော်ရှင်ရဲ့ဒီဆိုရင်ကိုစီလူတယ်လို့သူစီမှလူမှကိုစီဆင်းကတ်တယ်လို့သူများကြီးချင်းကတ်သွားမှစိုးရိမ်တာကိုနဲ့ခင်တယ်လို့သူများခင်သွားမှစိုးရိမ်တာဒါတွေရှိနေလို့ဒါတန်ခါတွေလည်းစိတ်မချမ်းသာဘူးလူဖြစ်လည်းစိတ်မချမ်းသာဘူးသူတော်ကောင်းတဲ့ကဏ္ဍတွေကြောက်ပါတယ်ဒါကြောင့်မေစရိယတရားဖယ်ရှားပြီးတော့စာကစွန့်လွတ်မယ်နင်နာခံမယ်ဘယ်သူနဲ့ပေါ့ပေါ့ငါဘယ်လိုကူညီနိုင်မလဲငါကိုကြောင်းပြုပြီးတော့ငါတော်ခြင်းငါသာသနာငါဘာသာဘယ်လိုမြင့်တက်အောင်ငါဘယ်လိုပေးနိုင်မလဲဒီလိုစိတ်ရှိလို့ရှိရင်ဒါသူတော်ကောင်းတက္ကနာဖြစ်ပါပြီတဲ့ကဲအလုံးလိုက်ဆိုလိုက်ဝန္တုမေစရိမရှိသည်မတိစွန့်လွတ်ရာဝန္တုမေစရိမရှိသည်မတိစွန့်လွတ်ရာနောက်နံပါတ်6ကပါလဲဆိုတော့
Te san mi mi nong ma chet de piao mit da pi pi tit sa li si tha do de tit sa de ya nat kan tha de nout twat ga na nat de dei de di ma hout da do ma pyo bu ma hout da do ma lout bu so pi do tit sa de ya nat kan tha ya ba de a lo bhu yu mman na wo pyo de nat de dei de di ba tin chi pe di mman na wo lout me mman na lout de pu ko ja do tat ti so da si la ro da ba be bhu yu di tit sa da ga tai ye ji de nyat sa de ga ta ro ya u la le คนเนี่ยตามุตาสกะเปียงมาซุลุเม็งจ้าတော့มุเดเทเสยสมนาวิกาโหจ้องอยู่ပြီးတော့မျက်စောပြောက်ကိုယ်နဲ့ဆွဆွဲတဲ့မျိုးသမီးကိုจ้องอยู่ပြီးတော့ဟောတဲ့ထဲမှာပါဟောလဲဆိုတော့တစ္ဆာတရားကိုကျော်လွန်ပြီးတော့လိန်ညာပြီးတော့မုသာစကားပြောတဲ့ပုဂ္ဂိုလ်ဟာတဲ့သူအကျိုးရှိမယ်ဆိုရင် तू မလုပ်ရဲတာမရှိဘူးသူကျိုးရှိမယ်ဆိုရင်အလုံးလုံးတော့တာပဲဒါကြောင့်ဘုန်းကြီးတို့ဂရိဆိုတာလွယ်လွယ်နဲ့မပေးရပါဘူးပေးပြီလို့ရှိရင်လည်းတက်နိုင်နေများဂရိမြဲတယ်သူပဲဒီမြဲစီဆိုတာမြန်မာစကားပုံကတာကိုပြောတာပါအဲ့တော့တစ္ဆာရှိလို့ရှိရင်ဒါသူတော်ကောင်းဖြစ်တော်တာပဲစီပွားရေးလုပ်တဲ့တစ္ဆာရှိရင်စိတ်ချမ်းသာတာပဲဘာလို့လုပ်လို့တစ္ဆာရှိတဲ့ဂရိတွေတဲ့ပုဂ္ဂိုလ်နဲ့လုပ်လ
ဒါသူရုံမှာလက္ခဏာဖြစ်သွားပြီတဲ့ဒီပုဂ္ဂိုလ်ကကိုကျိုးရှိလို့ကတော့မဟုတ်တာမှန်တယ်အကုန်လုံးရဲတဲ့ပုဂ္ဂိုလ်လို့ဒါမြတ်စွာဘုရားဟောခဲ့တာနောက်ပြီးတော့ဗဒာနိယံက105ပါးထဲမှာလည်းပဲတရားထုတ်နေတဲ့ပုဂ္ဂိုလ်ရဲ့ယူသား6မရမယ်တဲ့တရားတော်အာထုပ္ပါရဲ့ကျိန်မောများစွာအာထုပ္ပါရဲ့ပါဇက်ကမှန်ကန်တာဝင်မပြောဘူးလိညာပြောတယ်ဆိုရင်အဲ့ဒါတရားပဲတော့မှမရနိုင်ဘူး။ तू ကသူဘယ်နှကြိမ်ဘယ်နှလဘယ်နှစ်တရားထိုင်ပါတယ်ပြောပြောနှုတ်တော့ကယူသားမှုမရှိဘူးလိညာတက်ပါတယ်ဆိုတရားလည်းမရနိုင်ပါဘူးတဲ့။ကဲဒီတရားလေးလည်းအာလုံလိုက်သူသစ္စာတရားလက်ကင်ထားယူသားကျင့်၃ပါးသစ္စာတရားလက်ကင်ထားโยธาจิต3บาดาก็นัมเบอร์6นัมเบอร์กงว่าโกราดีกงยังคาโดตะผิดปอก็เลยถ้าจั่วมัดโตล้วนโมไนถะตอเด้โดธาเตียกินสินพี่รอเมตตาเตียเนี่ยณีดาโดธาโซดามีมีโซดาเนดีผิดๆญาติผิดๆปูหลองดาเวเมตตาโซดาเยสินเยจันเยสินเยจันโซดาเนดีผิดๆญาติผิดๆเอี้ยญาดาเวโดธาจิได้ปกติเดียวไอ้มาชื่อเดชูเจเจโหပြောดีပြောတကယ်နဲ့ပြင်ဒေါ်လာနဲ့ပြည့်ရှင်းနေတဲ့တိတ်ပြီးတော့အိမ်ဒီအိမ်သားတွေစိတ်ဆင်းရဲရတာပဲဇနီးကိုကြောင်းပြီးပြင်ခင်ပွန်းစိတ်ဆင်းရဲရသူခင်ပွန်းဒေါ်လာကြည့်ရင်လည်းဇနီးသားသမီးတွေကောက်လို့အင်မတန်မှစိတ်ဆင်းရဲเสียကောင်းတယ်ဘယ်ဖွဲ့ကြီးမှဆိုဒေါ်လာနဲ့ပြည့်ရှင်းရင်အမှားလည်းပဲများတတ်တာပဲနောက်ဆုံးမိခင်တတ်တာဖခင်တတ်တာဒီအမှုတွေဖြစ်တာလည်းဒေါ်လာကြောင့်ဖြစ်ရတာပဲအဲ့တော့မေတ္တာတရားနဲ့ကောင်းကျိုးလိုလာတဲ့စိတ်နဲ့ငါဘယ်လိုကောင်းအောင်ဆောင်ရွက်ပေးရမလဲငါသူ့ကိုကောင်းအောင်ဘယ်လိုဆုံးမပေးရမလဲသူ့ကိုကောင်းအောင်ငါဘယ်လိုများဆောင်ရွက်ပေးနိုင်မလဲအဲ့ဒါမေတ္တာတရားလို့ခေါ်တယ်မေတ္တာဆိုတာကောင်းကျိုးလိုလာတဲ့စိတ်တဲ့အပြုအမူပြောဆိုဆိုမေတ္တာလို့ခေါ်တယ်အဲ့ဒီမေတ္တာတရားနဲ့နေတယ်နောက်စိတ်ဓာတ်ဥပဒနာတရားတွေနဲ့ကြည့်ရင်ကိုဒေါသဖြစ်တာကိုဖြစ်တယ်လို့သိအောင်လုပ်တယ်လူမိသွားတဲ့ပုဂ္ဂိုလ်မကောင်းတာလုပ်ရင်လူမိတဲ့အခါမှာရှက်သွားတယ်လို့ပဲရှင်းရဒေါသဖြစ်နေတဲ့နောက်ကဒေါသဖြစ်တဲ့စိတ်ကိုသိတယ်လောဘတွေကြီးနေတယ်လောဘဖြစ်တဲ့စိတ်ကိုသိတယ်ဒီလိုစိတ်ဓာတ်ဥပဒနာတရားတွေလူသားဖြစ်ရင်ဒေါသတွေကသူရောတဲ့မကျခွန်နဲ့ပြနတုသမ္မတသူရောတ္တမัจချက်ခုနှစ်ပြာကဲဒီနေ့55နှစ်မွေးနေ့မင်္ဂလာမှာခေါင်းကြီးဟာဒီသူရောကောင်းလက္ခဏာခုနှစ်ချက်ကိုတရားဓမ္မဒါနတရားလက်ဆောင်ဖြစ်နေပေးပါဒါကြောင့်တရားနာရတဲ့ပြိပက်အားလုံးဟာဒီတရားခုနှစ်ချက်ကိုကိုယ်နှလုံးသားထဲမှာရှိနေဆက်လက်ကျင့်သုံးနိုင်ပါစေမရှိသေးရင်ဖြည့်ဆွတ်ပြီးတော့ပြည့်လောင်ကျင့်သုံးနိုင်ရပါသည်ဒီနေ့အပြင်ပါရမီတွေပြည့်ပြည့်တန်ပြီးတော့မဉ္ဇဉ်ပူဇဉ်ဖြင့်နိဗ္ဗာန်ကိုလေးမြန်စွာမျက်မှောက်ပြုနိုင်ကြပါစေကုန်တည်ကဲရေစက်ချကြသူအမြတမ်းပေးဝေကြသူရေစက်ကမပါတဲ့ပုဂ္ဂိုလ်လက်အုပ်ချီးပြီးတော့အားလုံးလိုက်ဆိုပါ